โอเคครับโอเคครับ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 
ဒီပါတီကဒီနိုင်ငံပေါင်း30ကျော်မှာကျွန်တော်ပါတီရှိတယ်။ဒီမှာဘာမှမရှိသေးဘူးပေါ့။နောက်ထပ်ကျွန်တော်ဒီ Socialist Standard Magazine လို့ခေါ်တဲ့ဒီ1904ဝင်းကျင်တွေက Socialist Party of Great Britain ကထုတ်ဝေခဲ့တဲ့ magazine မှာကျွန်တော်စာရေးတယ်။ဒါတော့အဖြစ်ပြီးလို့ရှိရင်ဒီ UK Labour ပေါ့နော်။ Labour Party ကနေကိုတလောတော့ထုတ်ခံရရပြီပေါ့။ဒီအင်အားစုပေါ့ပြောမှဆိုတော့ဒီ Party ဝင်းမှာပဲတော့ Party ပေါ့တက်ဖွဲ့ထားတဲ့ကိုလောက်အင်အားစုပေါ့နော်ဒီအင်အားစုကထုတ်တဲ့ဒီ solidarity magazine ကျွဲဟာမှာလည်းကျွန်တော်စာရေးလေးရှိတယ်။နောက်ထပ်ဒီ ATS Alliance International မှာလည်းကျွန်တော်စာရေးလေးရှိပါတယ်။ဆိုကျွန်တော်ဒီနေ့ဒီကဆွေးနွေးမှာတော့ဒီ secularism ကိုဘလို့အရာတွေကအနေပြုတ်နိုင်လဲပေါ့နော်။ဒီလိုမျိုးဟာကိုကျွန်တော်တို့အနေနဲ့ဘလို့ကာကွယ်ဟန်ထားမလဲပေါ့။ဆိုဒီဟာနဲ့ပတ်သက်လို့ရှိရင်ကျွန်တော်ဒီနေ့ကတော့အဓိကမြန်မာနိုင်ငံကိစ္စကိုပဲအဓိကဥစားပေးပြီးတော့ဆွေးနွေးဖို့ရတယ်ပေါ့။ကြားရလားပြပြမအောင်အတန်တိုးနေလို့ဆိုလို့။ Okay okay ဟိုကြားတော့ကြားရတယ်ဗျဒီနည်းနည်းမနေ့ကထက်ပေါ့နော်နည်းနည်းလေးအတန်တိုးနေ။ဟုတ်ဟုတ်ဟုတ်အော်အခုကကြားလားပြပြ။ဟုတ်ကြားပါတယ်ဗျ။ Okay ပါဟုတ်ဟုတ်ဟိုနေ့ချက်အောက်ကြားနေလို့ပြပြတယ်။အဓိကတော့ကျွန်တော်တို့ဒီနေ့ဆွေးနွေးမှာတော့ဒီပြည်တွင်းနဲ့ပို့ပြီးတော့နှိစက်တဲ့ရှီတောင်အာရှနိုင်ငံတွေရဲ့အကြောင်းပေါ့နော်ဒီနိုင်ငံတွေမှာဒီဘာသာရေးအဆုံးရောက်မှုတွေဘာကြောင့်ဖြစ်လာတယ်ပြီးလို့ရှိရင်အခုလက်ရှိဖြစ်နေတဲ့ဘာသာရေးပေါ်အခြေပြုတဲ့ပြဿနာတွေဘာကြောင့်ရှိနေလဲဒီဟာတွေကိုကျွန်တော်တို့အနေနဲ့ဘယ်လိုပြင်ဆင်ပြီးတော့ဘယ်လိုကာကွယ်မလဲဒီလိုအချက်တွေအဓိကဆွေးနွေးမှာပေါ့ဒီကတော့ဒီရှီတောင်အာရှမှာဒီဘာသာရေးအဆုံးရောက်မှုတွေပြင်းထန်လာတာကဒီသူရေးစစ်ပွဲပေါ့နော်ဒီကိုဝါဝင်းကျင်ပါဒီ USA ရဲ့ Imperial Power ကြောင့်ဖြစ်လာတာများတယ်များသောအားဖြင့်တော့တော့အဓိကကဒီဆိုဗီယက်အင်အားစုကိုပြင်ဆိုဗီယက်အင်အားစုရဲ့ဒီ Communist War ကိုသူတို့ဆန့်ကျင်မှုအတွက်ဒီဘာသာရေးဆွေးရောက်မှုကိုပြန်လည်ဖန်တီးယူခဲ့ကြတယ်အဲ့ခါနေပြီးတော့စလာတဲ့ပြဿနာတွေတော်တော်များကာဒီနောက်ပိုင်းမှာဆက်ရှိလာတာပေါ့ဆိုအဲ့ထက်ကျွန်တော်တို့ကပို့ပြီးတော့ရှေ့ရောက်တဲ့တမိုင်းကိုပြန်ကြည့်လို့ရှင်ဒီပြည်ရှင်တွေကိုလိုနီပြုတဲ့ကာလတွေပြီးလို့ရှိရင်ပြင်သစ်တွေကိုလိုနီပြုတဲ့ကာလတွေပြင် dash တွေကိုလိုနီပြုတဲ့ကာလတွေအဲလိုကာလတွေအကြီးကိုကျွန်တော်တို့ဆွဲပြီးတော့လေ့လာလို့ရနိုင်တယ်ဆိုဒီနေ့ခင်ဗျာဒီဟိုရှေ့တောင်အာရှမှာဆိုရင်ဒီအကျူးကြီးဒီဗုဒ္ဓဘာသာပေါ့နော်ဒီရဝါဒဗုဒ္ဓဘာသာကြီးစိုးတဲ့နိုင်ငံတို့များမှာဘာသာရေးအဆုံးရောက်မှုပြဿနာတွေရှိလာတယ်ထိုင်းမှာရှိတယ်ပမာမှာရှိတယ်တတိလင်္ကာမှာရှိတယ်ပြန်လာမှာရှိတယ်ဒါပေမဲ့ဒီနေ့ဒီ case studies မှာတော့ကျွန်တော်တို့အဓိကတတိလင်္ကာကိစ္စကိုပဲအဓိကကျွန်တော်တို့ဆွေးနွေးပြီးတော့ဖြေရှာကြမှာပေါ့ဆိုတတိလင်္ကာကကျွန်တော်တို့နိုင်ငံနဲ့တော်တော်လေးနိုင်ငံရေးအခြေအနေဖြစ်ပြက်နေတဲ့လူမျိုးရေးဘာသာရေးပဋိပက္ခတွေကတော်တော်လေးဆင်တူတယ်ဗျဘယ်လိုမျိုးလဲဆိုတော့ဒီတတိလင်္ကာမှာရှိတဲ့လူမျိုးစုအင်အားကြီးဆုံးလူမျိုးစုက Sinhalese ဆိုတဲ့အင်အားစုပေါ့နော်ဒါဒီတတိလင်္ကာနဲ့ပတ်သက်ပြီးတော့တို့ရှင်မှာဘယ်လိုမျိုးဆိုရရှိလဲဆိုတော့ဒီတချိန်ကပေါ့ဗုဒ္ဓကသူပရိနိဗ္ဗာန်မဆိုင်ခင်မှာသူ့ရဟန်းတော်တွေသူကဟောခဲ့တယ်တဲ့တချိန်ရောက်လို့ရှင်ငါရဲ့သာသနာနိုင်ငံတစ်ခုမှကြော်ကြမယ်ပေါ့အဲ့နိုင်ငံကဒါအဲ့နိုင်ငံကိုတို့အနေနဲ့တတိလင်္ကာလို့ခေါ်ဆိုမယ်ပေါ့ဆိုအဲ့သာသနာကိုကာကွယ်မဲ့လူတွေကိုသူတို့ကဆင်ဟောလိစ်လို့ခေါ်တယ်ဆိုရယ်လူမျိုးဆိုပြီးတော့သူကဖန်တီးအဲ့လိုမျိုး narrative ပေါ့နော်အဲ့လိုမျိုးပုံပြင်နဲ့သူတို့ကသူတို့ရဲ့ဒီလူမျိုးကြီးဝါဒကိုအကောင့်ထဲပေါ်တယ်အဲ့နောက်ကွယ်မှာဘယ်လိုမျိုးကပြန်လိုက်လာလဲဆိုတော့ဒီခရီးယန်နဲ့ခရီးယန်ဝါဒနဲ့အတူတူဒီတခြားနှစ်ကိုးကွယ်တဲ့ဝါဒတွေစသဖြင့်သောဝါဒတွေကိုသူတို့ကဒီ colonial legacy ကနေလာတဲ့အယူအဆတွေကိုသူတို့ကခံယူထားကြအဲ့ဒီမှာပြဿနာကဒီ colonial legacy အနောက်ကွယ်မှာအိတ်ခေတ်ကာလမှာရှိတဲ့တမန်တွေကခရီးယန်ဘာသာဝင်တွေဖြစ်ကုန်တယ်ဗျ။ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒါတောင်ပေါ်သားဒီတိုင်းရင်းသားတွေလို့ပြောပေါ့။ခရီးယန်ဘာသာဝင်တွေဖြစ်ကုန်ကြတယ်တမန်တွေက
ไอ้เฉยมาเว้ยดิซินเฮลลิสเนี่ยตําเมเนี่ยจ้ามาบาดายกฤษะสัญญาพยายามฤษีได้ลารู้เว้ยตะพัดมาเลยนอกแท้ดิมุสลิมอาซูก็ฤษีเปียตรุก็เลยตรุบาดายอชูซายาตัวคาลิฟาปอเนาะคาลิฟาซิสเต็มโกคาลิฟาสนิทโกตรุก็ผันดีอยู่ชินเนี่ยสรุปอนิทาฤษีอดิก็တော့ตีลิงกาเยနိုင်ငံยีพยายามของเราตรุวิมันจิรู้ရှင်ตัว2မျိုးရှိရပေါ့လုံခဲ့တဲ့ကာလမှာဖြစ်ခဲ့တဲ့ပြဿနာရယ်အခုလက်ရှိဝင်ချိန်မှာဖြစ်နေတဲ့ပြဿနာရယ်လုံခဲ့တဲ့ကာလကိုကျွန်တော်တို့ကြည့်လို့ရှိရင်လုံခဲ့တဲ့နှစ်20 30ဝင်ချိန်ကြီးကိုပြန်သွားလို့ရတယ်ပေါ့အဓိကအဲ့မှာဖြစ်တဲ့ပြဿနာကတော့တမလ်လူမျိုးတွေနဲ့ဒီ single list လူမျိုးတွေရဲ့ကြားပြဿနာဆိုလိုတာကဒီ federal ကိစ္စပေါ့တမလ်တွေကသူတို့ရဲ့ကိုယ်ပိုင်ပြည်နယ်ဖြစ်တည်ခွင့်ကိုသူတို့လိုချင်တယ်တစ်ဖက်မှာလည်း single list တွေကလည်းသူတို့မပေးချင်ဘူးဒီတီးလင်ကဆိုတဲ့နိုင်ငံကြီးဟာဒါသူတို့ပိုင်တဲ့နိုင်ငံကြီးပေါ့သူတို့ကလူမျိုးများတဲ့လူမျိုးဖြစ်တယ်သူတို့ရဲ့လူမျိုးစုတွေဟာဒီတိုင်းဒီနိုင်ငံတော်ကိုကာကွယ်ရမယ့်လူမျိုးတွေဖြစ်တယ်ဆိုတော့ယုံနယ်စကားရှိတဲ့အတွက်ကြောင့်သူတို့ကဒါဟုတ်တမလ်တွေကိုမပေးချင်အဲ့မှာ conflict ကစဖြစ်တယ်ပေါ့ဆိုအဲ့မှာကျွန်တော်တို့အဓိကပြောရမယ့်ဆိုလို့ရှိရင်ဒီ Saint Helens Nationalism ကိုစပြောရမယ်ကျွန်တော်ခုနပြောခဲ့တဲ့ဒီလန်ကာကိုသွားပါဒီလန်ကာကိုကာကွယ်ပါအကာကွယ်တဲ့လူမျိုးစုက Sinhala Sinhalese ဖြစ်တယ်ပေါ့ဗုဒ္ဓဘာသာကိုသူက15,000ကျော်ကြီးကသူတို့ဟာကာကွယ်ရမယ့်တာဝန်ရှိတယ်ဆိုတော့သူတို့ရဲ့ရှင်တန်းပုံမြင်တစ်ခုရှိတယ်ပေါ့အဲဒီ Hotra လက်ခံလုပ်ကြည့်ကြစီကိုလိုနီယယ်ကာလမှာဗြိတိရှတွေကဒီတမေလီကိုသူတို့ကမျက်နှာသာပေးတယ်သူတို့မှလည်းသူတို့အကြောင်းတရားနဲ့သူတို့မျက်နှာသာပေးတဲ့အကြောင်းတရားရှိပါလိမ့်မယ်ဆိုအဲဒီလိုဖြစ်တဲ့အခါမှာဒီလူများစုဖြစ်တဲ့ single list တွေကသူတို့ကဘယ်လိုခံစားရလဲဆိုတော့သူတို့ကိုတမေတွေကနေတဆင့်ဒီ British တွေက colony ပြုတ်ပါတယ်ဆိုတော့အမြင်မျိုးသူတို့မှာရှိလာတယ်။အဲ့လိုရှိလာတဲ့အခါဒီ1958မှာဒီ anti tamil program ဆိုတာစဖြစ်တယ်။ဗုဒ္ဓဘာသာဒီတီးလင်ကဗုဒ္ဓဘာသာခုံကြီးတွေကနေဦးဆောင်ပြီးတော့ဒီတမေလူမျိုး1500ကိုသွားပြီးတော့တိုက်ခိုက်တပ်ဖြတ်ခဲ့ကြတယ်။အဲ့ဒီဟာကိုတုံ့ပြန်တဲ့အနေနဲ့ဒီတမေတွေကသူတို့ရဲ့လွတ်လပ်တဲ့တမေနိုင်ငံတော်ကိုတည်ထောင်မယ်ဆိုရဲအယူဝါဒကပြန်ပြီးတော့ခက်စားလာတယ်တမေတွေရှိမှာအဲ့ဒီတမေတွေအဲ့လိုမျိုးဖြစ်လာတဲ့တမေတွေကိုစုစည်းပြီးတော့ပါတီအနေနဲ့ဖွဲ့စည်းပြီးတော့သူတို့အင်အားစုတစ်ခုအနေနဲ့စုယုံနေကြတယ်အဲ့ဒီအဖွဲ့ကိုကျွန်တော်တမေတိုင်းကားလို့ခေါ်တယ်ဆိုသူတို့ရဲ့အဓိက ideology ကကျွန်တော်တို့ဒီအိန္ဒိယမှာရှိတဲ့တမေနာဒူမှာရှိတဲ့ Dravidian Nadu ဆိုတဲ့ပါတီကျွန်တော်ဒီနောက်မှာသူ့ရဲ့ပုံပြပါမှာ Priya Ramasamy ဆိုတဲ့ပုံတော့ပေါ့နော်သူ့ရဲ့ ideology ကိုအခြေခံတဲ့တမေအမျိုးသားလူမျိုးရေးအင်အားစုတွေကခက်စားလာဆိုအဲ့မှာပဲဒီတမေနဲ့ single list နဲ့ဖြစ်တဲ့ပြဿနာကနှစ်ပေါင်း20 30အဝန်းကျင်အနည်းဆုံးကြာခဲ့ဒါပေမဲ့အဲ့ပြဿနာလေးဖြေရှင်းပြီးွားတဲ့အခါမှာတီးလင်ကမှနောက်ထပ်ပြဿနာတစ်ခုဖြစ်တယ်ဘာလို့ဖြစ်တာလဲဆိုတော့သူတို့ရဲ့ mind ဒီ single list ရဲ့ mindset ကဒီထေရဝါဒဗုဒ္ဓသာသနာကိုသူတို့ကာကွယ်ရမယ်ဆိုတဲ့ခေါင်းစဉ်အောက်ကနေသူတို့ကဗုဒ္ဓဘာသာမဟုတ်တဲ့ဘာသာတိုင်းကိုသူတို့ဒေတာမှာမရှိတဲ့ဘာသာတရားလို့သူကခံယူထားတယ်။အဲ့လိုဖြစ်တဲ့အခါဒီ Korean ဦးစားပေးတဲ့တမေတွေနဲ့လည်းပြဿနာတက်တယ်။တစ်ဖက်မှာဒီ single list ရပဲဖြစ်မယ်ဒါမှမဟုတ်တခြားသောလူမျိုးစုတွေရတယ်ဖြစ်မယ်တမေတွေကလည်းဖြစ်နိုင်တယ်အဲ့ဒီမှာရှိတဲ့ဒီမွတ်စလင်လူမျိုးစုဘာသာဝင်တွေနဲ့သူတို့ထပ်ပြီးပြဿနာတက်တယ်အဲ့ကာလကအဓိကသူတို့တဲမှာရပြဿနာတက်တာတဲ့ဒီနိုင်ငံတကာနိုင်ငံရေးရှုထောင့်နေပါလာတယ်နိုင်ငံတကာနိုင်ငံရေးဖြစ်ရတီကြောင့်လည်းပါတယ်ဒီ9/11 ကိစ္စတွေပြီးလို့ရှိရင်အာဖဂန်နစ္စတန်မှာဖြစ်နေတဲ့ကိစ္စတွေအဲ့လိုကိစ္စတွေနဲ့ဆက်ဆက်ပြီးတဲ့အခါမှာဒီတင်းလင်ကမှာရှိတဲ့မွတ်စလင်ဘက်ကဘယ်လိုခံယူလာလဲဆိုတော့သူတို့ကာလီဖာစနစ်နဲ့နိုင်ငံတော်ကိုသူတို့ထူထောင်မယ်ဆိုတော့ယူဆရှိတာတစ်ဖက်မှာလည်းဒီ single list တွေကဘယ်လိုပြောင်းပြင်လဲဆိုတော့အာဖဂန်နစ္စတန်ကတချိန်ကဗုဒ္ဓဘာသာဖြစ်ခဲ့တဲ့နိုင်ငံ။ဒါတွေကြောင့်ဒီလိုဖြစ်သွားတယ်ဆိုတော့သူတို့မှလည်းအဲ့လို mindset ရှိ။အဲ့တော့ဂျိန်းနှစ်ခုညီကြရင်းနဲ့ကျွန်တော်တို့ဒီလွန်ခဲ့တဲ့နှစ်3-4နှစ်လောက်ကတွေ့ရတဲ့ဒီတင်းလင်ကမှာ Korean ချောင်းပုံခွဲတာတို့စသဖြင့်အဲ့လိုမျိုးပြဿနာတွေဖြစ်လာတယ်ပေါ့။ So ပြောမယ်ဆိုလို့ရှိရင်တော့မြန်မာနိုင်ငံနဲ့တော်တော်လေးသွားဆင်တာပါလေဆိုတော့ထေရဝါဒဗုဒ္ဓဘာသာကိုကာကွယ်မယ်ဆိုတဲ့လူများစုမျိုးစုတစ်ခုရှိနေတယ်။တစ်ဖက်မှာအဲ့လူမျိုးစုကနေပြီးတော့ဂျန်လူခံရတဲ့တမေယိုခရစ်ယာန်တွေရှိတယ်။တခြားဖက်မှာလည်းပဲအဲ့လူများစုနဲ့အဆင်မပြေတဲ့အဲ့လူများစုနဲ့ကြားမှာတမိုင်းဆိုင်ရာအရာပြည်သူနဲ့တူယုံကြည်မှုမရှိတဲ့မွတ်စလင်ဘာသာဝင်တွေရှိနေတယ်။
ဒီအခြေအနေကမြန်မာနဲ့တော်တော်လေးသွားဆင်တယ်ပေါ့ဆိုအလားတူပဲကျွန်တော်အိန္ဒိယကိုပဲပြန်ကြည့်လို့ရတယ်ဆိုအိန္ဒိယကတော့ secularism နဲ့ပတ်သက်လို့ရှိရင်ဘေးလို့အကောင်းဆုံးဥပမာလို့ပြောလို့ရတယ်ဘာလို့လဲဆိုတော့သူကအိန္ဒိယလွတ်လပ်ရေးရတဲ့အခါသူအိန္ဒိယနိုင်ငံရဲ့လွတ်လပ်ရေးကိုတိုက်ရိုက်ပေးခဲ့တာမဟုတ်ဘူးတပီတော့အိန္ဒိယရဲ့နိုင်ငံရေးအနေထားကျွန်တော်တို့နိုင်ငံပေါ်အများကြီးတက်ရောက်မှုရှိတယ်ကျွန်တော်မြန်မာနိုင်ငံကဒီမြန်မာနိုင်ငံကဒီလွတ်လပ်ရေးမရခင်ပါအိန္ဒိယလောက်ကနေပြီးတော့ကျွန်တော်တို့လွတ်လပ်ရေးပေးဖို့အတွက်ဗြိတိရှားကအရင်ဆုံးချိုးပန်းခဲ့တယ်။ဆိုလိုတာကမြန်မာနိုင်ငံရဲ့လူတည်တတ်မရှိဘဲနဲ့အိန္ဒိယနိုင်ငံထဲမှာပဲကျွန်တော်တို့ဗမာပြည်နယ်ဆိုတာမျိုးပေးဖို့သူတို့ချိုးပန်းခဲ့ကြဘူးလေ။ဆိုဒီဟာနဲ့ပတ်သက်ပြီးတော့အဲ့ဒါကိုတို့ဒီတခင်ဆိုးတို့ရဲ့အင်အားစုတွေပြီးလို့ရှိရင်ဒီဗမာပြည်ကွန်မြူနတီပါတီတို့လိုအင်အားစုတွေကစန့်ကျင်တယ်။အဲ့ဒီအနေထားရောက်တော့မှဒီဗြိတိရှားတဆင့်လျှော့ပေးပြီးတော့ Commonwealth of Britishempire ဘောနော်သူရဲ့အောက်မှာရှိတဲ့ဒီ commonwealth နိုင်ငံတစ်ခုအနေနဲ့သူတို့ကသတ်မှတ်မယ်ဆိုပြီးထပ်လုပ်တယ်အဲ့ဒါကိုလည်းဒီအင်အားစုတွေကဆက်ပြီးတော့ဝေဖန်တိုက်ခိုက်တဲ့အခါနောက်ဆုံးကျတော့မှမပေးချင်ပေးချင်တဲ့ဒီလွတ်လပ်ရေးကိုပေးခဲ့တာပေါ့ဆိုတော့ဒါကအိန္ဒိယနိုင်ငံရဲ့ politics နဲ့မနိုင်ငံဘောဘယ်လောက်ထိလွန်မိုးနိုင်နေဆိုတော့အဲဥပမာပေါ့နော်ဒါတော့အိန္ဒိယနိုင်ငံဖြစ်ပြီးတော့လွတ်လပ်ရေးရတဲ့အခါသူတို့အိန္ဒိယအဲ့ငယ်လိုလက်ကိုတက်မပြီးခဲ့။မြင်းတကြောင်ဆွဲပြီးတော့ပါကစ္စတန်နဲ့အိန္ဒိယဆိုပြီးခွဲထုတ်ပြခဲ့တယ်။ဗြိတိရှားခွဲထုတ်တဲ့အခါမှာလည်းသူကမြင်းကိုဒီတိုင်းဆွဲခဲ့တာမဟုတ်ဘဲနဲ့မြင်းရဲ့တစ်ဖက်ချမ်းမှာဟိန္ဒူဘာသာဝင်တွေနေပြီးတော့မြင်းရဲ့တစ်ဖက်ချမ်းမှာအစ္စလာမ်ဘာသာဝင်တွေနေမယ်ဆိုတဲ့ narrative ကိုပေးခဲ့တယ်။အဲ့ဒီအချိန်မှာတစ်ဖက်နဲ့တစ်ဖက်ယုံကြည်မှုမရှိတော့တာတွေတစ်ဖက်နဲ့တစ်ဖက်တက်ဖြတ်တာတွေတော့လူတွေအများကြီးတည်ကြကြတယ်။အဲ့ဒီမိဘွားကဒီနေ့အထိအိန္ဒိယမှာရှိနေတော့မယ်ပါကစ္စတန်မှာလည်းရှိနေတော့မယ်ဆိုဒါပေမဲ့ပါကစ္စတန်ကတော့ကျွန်တော်မနေ့ကပြောခဲ့တဲ့ case study ကြီးကသူ့ရဲ့ secularism တန်ဖိုးကမရှိတော့ဘူးသူကဒီဘာသာရေးအစွန်းရောက်ဘာသာတစ်ခုဖြစ်တဲ့ Islamism အောက်ကိုလုံးဝကျရောက်သွားပြီဒါပေမဲ့အိန္ဒိယမှာတော့အတိုင်းအတာတစ်ခုထိ secularism ဆိုတဲ့တန်ဖိုးကကျန်နေသေးတယ်ပြီးတော့သူကနေရာဒေသအရာလည်းပိုချဲ့တယ်သူ့ရဲ့ economic power အရာလည်းပိုကြီးတယ်အဲ့ဒီအတွက်ကြောင့်သူကပိုပြီးတော့ pressure ပေးလဲခံရတတ်တယ်so india ရဲ့ secularism ကဒီနေ့မှာဆိုလို့ရှိရင်အရင်ကအနေရှိတဲ့အနေအထားမှာရှိနေပြီလို့ပြောကြတယ်။ဘာလို့လဲဆိုတော့ဒီ bjp ပါတီကအနိုင်ရတာတော်တော်လေးအင်အားကြီးတယ်။ဆိုရှင် hindu တွာက hindu တွာဆိုတာအင်အားစုပေါ့နော်။ကျောင်းမြန်မာမှာဆို669အင်အားစုလိုမျိုးပဲ။သူတို့ရဲ့ယုံကြည်မှုကဘာလဲဆိုတော့သူတို့ဒီအိန္ဒိယကိုဒီသူတို့ကမွတ်စလင်တွေကိုခွဲပစ်လိုက်ရတယ်ဆိုတဲ့အယူဆလည်းသူတို့မှာရှိတယ်လို့မျိုးပဲ။တခြားတခြားသောကိစ္စတွေမှာလည်းဒီမွတ်စလင်ဘာသာဝင်တွေပေါ်သူကအမြင်မကြည်ရည်ရှိကျွန်တော်တို့ပြောမြင်တဲ့ဒီ669တွေလိုမျိုးပဲလူမျိုးကြီးခွဲခြားတယ်ဘာသာရေးပေါ်မူတည်ပြီးတော့သူဒီဘာသာဝင်တွေရဲ့လူဖြစ်ခွင့်နိုင်ငံသားဖြစ်တည်ခွင့်ကိုသူတို့လက်မခံချင်ကြဘူးဆိုအိန္ဒိယမှာပြဿနာတော်တော်များကျွန်တော်တို့လူမျိုးနဲ့နှီးဆက်တဲ့ပြဿနာတွေရှိတယ်ဥပမာကက်ရှမီးမှာရှိတဲ့ပြဿနာဆိုလူတော်များတတိကြရဲကက်ရှမီးမှာဆိုရင်ဒါဟိုကက်ရှမီးမွတ်စလင်တွေနဲ့ဒီအိန္ဒိယစစ်တပ်နဲ့ဆစ်ဖြစ်ကြရဲပေါ့အဲ့နောက်ကွယ်မှာလည်းပဲနောက်ထပ်ပို့ပြီးတော့ကျွန်တော်မနေ့ကပြောသလိုပဲအဖိနိတ်ခံတဲ့ကအဖိနိတ်ခံဆိုရင်အင်အားစုကထပ်ရှိတယ်ကက်ရှမီးကဟိန္ဒူတွေတခါကအဲ့ကက်ရှမီးမှာအင်အားများခဲ့တယ်ဆိုဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီအောက်မှာ link လေးတွေလည်းပေးထားတယ်အဲ့ဒါကကျွန်တော်ဒီဟိုပါပြရှင် PDF file အနေနဲ့ပို့ပေးပါမယ်ဆိုဒီမှာဆိုလို့ရှိရင် Kashmir file ဆိုတာဒါရုပ်ရှင်ပေါ့နော်ဒါကတော့ documentary ဆက်ဆံရုပ်ရှင်ပေါ့ဆိုတော့အဓိကတော့သူ့ရဲ့ Kashmir ပြဿနာဘယ်လိုမျိုးလဲဆိုတော့ဒီပါကစ္စတန်ရဲ့လွှမ်းမိုးမှုကြောင့်ခုနပြောသလိုပဲဒီ Hindu တွေပေါ့ယုံကြည်မှုရှိတော့တဲ့ Muslim ဘာသာဝင်တွေကသူတို့ကိုယ်ပိုင် Khalifa system ကိုတည်ထောင်မယ်ငါတို့ကိုယ်ပိုင် media ယူချင်တယ်ဆိုတော့ဒီဘာသာရေးအဆုံးရောက်မှုအောက်ကနေပြီးတော့ Kashmir မှာရှိတဲ့ Hindu တွေကိုသူတို့ကတိုက်ထုတ်လိုက်တယ်ကျန်ခဲ့တဲ့ Hindu တွေကိုသူတို့တတ်လိုက်တယ်အဲ့ဟာရဲ့ကျိုးဆက်အနေနဲ့တစ်ဖက်မှာဘာပြန်ဖြစ်လဲဆိုတော့မွတ်စလင်အများစုရှိတဲ့ဒေသမှာဟိန္ဒူအကြမ်းဖက်ခံရတဲ့အခါဟိန္ဒူအများစုရှိတဲ့ဒေသမှာရှိတဲ့မွတ်စလင်တွေလည်းအကြမ်းဖက်ခံရတယ်။အဲ့ဒီစာကောက်ကအိန္ဒိယမှာဒီနေ့ကြီးလည်နေတော့ဘယ်ဒီအိန္ဒိယရဲ့လွတ်လပ်ရေးဂျိုးပန်းသူတရားလည်းဖြစ်တယ်။ဒီအိန္ဒိယမှာရှိတဲ့ဒီတိုးတက်တဲ့လဝဲလူငယ်တော်များကိုတွန်းမိုးထားနိုင်တဲ့ဘာကတ်စင်ကဘာပြောခဲ့လဲဆိုတော့ဘာသာရေးကလည်းလူတယောက်ရဲ့ကိုယ်ပိုင် personal matter ပေါ့နော်သူ့ရဲ့တကူတီးပြဿနာဖြစ်ရမယ်ဘသူ့ရဲ့ပြဿနာမှာမဟုတ်ရအောင်ပြီးဘာသာရေးကိုလည်းနိုင်ငံရေးတဲ့ကိုထည့်မသွင်းတင်ဘူးလေဘာလို့လဲဆိုတော့ဘာသာရေးပါလာသူတွေလူတွေကဘယ်တော့မှတပေါင်းတစည်းတည်းမစုစည်းနိုင်ဘူးလေ
တကယ်လည်းအဲ့ဒါလည်းအိန္ဒိယ politics အရဆိုရင်တော့တော်တော်ကိုမှန်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဆိုတော့ဟိန္ဒူကမွတ်စလင်ကိုမုန်းမယ်မွတ်စလင်ကဟိန္ဒူကိုမုန်းမယ်တစ်ခါနဲ့တစ်ခါကြမှာယုံကြည်မှုဆိုတာလည်းမရှိသလိုဟိုအတူတူနေရတဲ့ရန်သူတွေလိုမြင်နေကြတယ်ပေါ့လေဆိုဒီဟာမျိုးကကျွန်တော်တို့မြန်မာနိုင်ငံမှာလည်းအတိုင်းအတာတစ်ခုတည်းရှိနေတယ်ဆိုမြန်မာမှာဆိုလို့ရှိရင်ဒီမြန်မာမှာထေရဝါဒဗုဒ္ဓဘာသာရှိစိုးတယ်ပေါ့သူတို့မြန်မာကိုမြန်မာနိုင်ငံကိုခေါ်ကြတာထေရဝါဒဗုဒ္ဓဘာသာမြန်မာနိုင်ငံတော်လို့ခေါ်ကြတယ်ဆိုဒီဟာကိုစပြီးရရန်ရှာတယ်လို့သူတို့ခံယူတဲ့ပြဿနာဒီခရစ်ယာန်ပေါ့နော်ဒီခရစ်ယာန်ဘာသာသူဘယ်လိုခံယူကြလဲဆိုတော့အဲ့ဒါကိုသူကကိုလိုနီယယ်နဲ့ဆိုင်တဲ့ဒီကိုဒီဗြိတိရှ်ကိုလိုနီနဲ့သူတို့တွဲပါလာတဲ့ဘာသာတရားလို့သူတို့ကလက်ခံကြတယ်ဒီနေ့မှာကျွန်တော်ပြောနေတဲ့သူတို့ဆိုတာဒီဗုဒ္ဓဘာသာဟိုမှာထေရဝါဒဗုဒ္ဓဘာသာအစွန်းရောက်ပေါ့နော်အဲ့လိုအင်အားစုပေါ့ဒါပေမဲ့အဲ့ဒါကဒီလူတွေမှာပဲရှိတာမဟုတ်ဘဲနဲ့ကျိုးအကြောင်းစီလို့လို့ရှိရင်ဗုဒ္ဓဘာသာဝင်တိုင်းစီမှာအဲ့လိုခံစားရအောင်သူတို့ကလုပ်နိုင်တယ်我真的不行变啊！啊，我嘛 ，Kira， 我阿丹问你那边。好，结束吧。所以，第二，像我们布隆尼亚马蒂那边，所以说，就 colonial 龙王咯 ，colonial 龙王，所以说，就 Korean 的某大某大家嘛，我瓦拉带开幕的一样名个嘞，都嘛照顾伊老婆弄不大，先过他路呢。ဒီခရီးရန်ဓမ္မဆရာတွေနဲ့လို့ပြီးလို့ရှိရင်ဒါလေဒီဆရာတော်တို့ခေတ်ကပြဿနာတွေရှိခုရှိဘူးလေခရီးရန်ယောဝါဒဘာသာဝါဒညှင်းခုံမှုလို့ပါလို့စသဖြင့်ဒီလိုမျိုးပြဿနာတွေကရှိခဲ့တယ်တောက်လျှောက်ရှိခဲ့တယ်ပေါ့နော်ဆိုအလားတူပဲတစ်ဖက်မှာလည်းဘလူးပြန်ဖြစ်လဲဆိုတော့ဘုဒ္ဓခုနကကျွန်တော်တီးလင်ကမှာလို့ပဲထေရဝါဒဗုဒ္ဓဘာသာဆိုရင်အားစုကခရစ်ယာန်ကိုလည်းတို့က colonial legacy ဆိုလို့ဆဆွဲပြီးတော့လက်မခံတယ်လို့တစ်ဖက်မှာရှိရဲ့ဒီမွတ်စလင်အားစုတွေကိုလည်းသူတို့ပြအိန္ဒိယဘက်ကနေပြီးတော့လာတဲ့အိန္ဒိယဘက်ကနေပြီးတော့မြေဖြားခံလာတဲ့အိန္ဒိယမျိုးဆက်အနယ်ဖြစ်တဲ့မြန်မာနိုင်ငံမှာဆက်လက်နေထိုင်နေတဲ့ဒီအိန္ဒိယမျိုးနွယ်တွေဒါမှမဟုတ်ရှင်လဲမွတ်စလင်တွေဒီလိုလူတွေကိုသူတို့ကမုန်းကြီးမှုပါလာတယ်အဲ့မုန်းတရားကဘာကြောင့်ဆလာတာလဲဆိုတော့လေကျွန်တော်ကပြင်ပြီးအဖြေရှာရမယ်ပေါ့အဲ့ဒါကိုအဖြေရှာတော့မှဒါအဲ့မုန်းတရားကိုကျွန်တော်ကကုသရင်းနဲ့ဒီနိုင်ငံမှာဖြစ်တဲ့ secular တန်ဖိုးကိုကျွန်တော်ကမြင့်တင်လို့ရမယ်ဆိုပထမဆုံးကျွန်တော်တို့စပြီးတော့လေ့လာရမယ့် case studies တစ်ခုကကျွန်တော်ထင်တော့ Rohingya Exodus ဒီ Rohingya လူမျိုးစုတွေကိုနိုင်ငံကနေပြီးတော့အစုရုံးလိုက်မောင်းထုတ်ခဲ့တဲ့ဒီ genocide လုပ်ဖို့အတွက်သူတို့ဂျိုးပန်းခဲ့တဲ့ဂျိုးပန်းမှုပေါ့ဆိုဒီဟာကိုဒီလွန်ခဲ့တဲ့တမ်ဒီဆိုရပေါ့နော်လွန်ခဲ့တဲ့အဆိုရ20မှာရှိခဲ့တဲ့ဒီတမရဦးသိန်းဆိုင်ကဗာပြောခဲ့လဲဆိုတော့ဒီမြန်မာနိုင်ငံမှာရိုဟင်ဂျာဆိုလူမျိုးစုကမရှိခဲ့ဘူးလေ။သူကအဲ့လိုပြောခဲ့တယ်။ဒါတော့ဒီမှာပြောကျွန်မပေါ့နော်။ဒါ They are no Rohingya တဲ့ among the race ပါမှာတယ်သူအဲ့လိုပြောခဲ့။တစ်ဖက်မှာလည်းပဲကျွန်တော်တို့မြန်မာတွေတော်တော်များအထင်ကြီးလေးလားလေးစားကြတဲ့ဦးတန့်ရဲ့မြေတမ်းမြင့်ဦးကဘယ်လိုဆိုခဲ့လဲဆိုတော့ရိုဟင်ဂျာဆိုတာတဲ့မြန်မာနိုင်ငံကိုဝင်လာတာကျွန်တော်ဒီမှာချက်ပြန်ပြပေးမယ်နော်ဒီမှာဒီ beginning of 20th century ပေါ့နော်20ရာစုအစပိုင်းမှာအိန္ဒိယမြန်မာနိုင်ငံတွေကိုအိန္ဒိယစီဝင်လာတယ်ပေါ့အဲ့ဒီနောက်မှာဒီလူမျိုးပြဿနာကြီးဖြစ်လာတယ်သူကအဲ့လို narrative နဲ့ဖန်တီးတယ်ဆိုလိုတာကသူဖန်တီးခြင်းနဲ့ narrative ကပါလဲဆိုတော့ဒီ Rohingya ဆိုတဲ့လူမျိုးစုကမြန်မာနိုင်ငံကနေလာတာမဟုတ်ဘူးအိန္ဒိယကနေပြီးတော့ဆင်သက်လာတဲ့လူမျိုးစုဆိုတဲ့ narrative မျိုးသူကဖန်တီးခဲ့အဲ့ဒီတဘောကိုပဲလက်ခံပြီးတော့ကျင့်သုံးတဲ့လူတွေကဒီဦးသိန်းစိန်တို့အစိုးရကြီးခေတ်ဆက်ဆက်နောက်ဆုံးကျွန်တော်တို့ဒီအခု NUG မှာပမာမတ်ကြီးရည်တည်နေတဲ့ဝင်ကြီးတချို့ကအစပြောခဲ့တယ်ပေါ့နောက်ဆုံးဘလိုလိပြောခဲ့လဲဆိုတော့ဒီမွတ်စလင်တွေကသူတို့အိမ်ကိုသူတို့မီးရှို့ပြီးတော့စစ်တပ်ကလုတာပါချမ်းဖတ်တာပါလို့သူတို့ဆွဆွဲတယ်ဆိုတာဒီလိုပြောနေကြတယ်ပေါ့ဆိုဒီကိစ္စတွေကျွန်တော်တို့ဘယ်လောက်မှန်လဲနောက်ဒါတွေကိုကျွန်တော်တို့ပြန်ပြီးတော့ sensible လို့မယ်ကျွန်မနေ့ကပေးတဲ့ဒီ969 movement နဲ့ပတ်သက်တဲ့ document လေးမှာလည်းအတိုင်းအတာတစ်ခုထီတော့ဒီကိစ္စနဲ့ပတ်သက်ပြီးတို့တို့ဆွေးနွေးထားရလေးရှိတယ်အဓိကတော့လူတော်များထင်ကြတာကဒီ Rohingya Exodus ဆိုပြောလိုက်လို့ရှိရင်ဒီ Rohingya လူမျိုးလုံးတက်ဖြတ်မှုလို့ပြောလိုက်လို့ရှိရင်2012ဒီမတ်တီတာထွေးကိစ္စပေါ့အဲ့ဒီဟာကိုပဲတွားမြင်ကြရတယ်ပေါ့နော်မတ်တီတာထွေးကိုဒီ Rohingya အနယ်ဝင်လို့တို့ဆိုတဲ့လူ၂ယောက်အမျိုးသားတချို့ကအာရမပြုကျင်တယ်အဲ့ဒါကိုမခံနိုင်နဲ့ဘကအင်အားစုကအဲ့လူတွေကိုတော့တတ်တယ်။အဲ့ရနေမှာတဆင့်ခုံကြီးတယောက်ကိုခုံကြီးတစ်ပါးကိုသူတို့တတ်လိုက်တယ်။အဲ့ရနေမှာတဆင့်ဒီဘာသာရေးဆုံးဘာသာရေးအထီးကြီးအောင်တစ်ခုလုံးဖြစ်ခဲ့ရတယ်။အ
ဟာကိုပြန်ဆန့်ကျင်တဲ့အနေနဲ့အာဒီလူဝင်ကြတွေကအာစာဆိုတဲ့အင်အားစုကိုဖွဲ့စည်းတယ်။အဲ့အာနဲ့သူတို့အစ်ဆိုးရနဲ့ပြန်လဲတိုက်ခိုက်တယ်။ဒီအာစာကိုတိုက်ခိုက်ရင်းနဲ့စစ်တပ်ကလူမျိုးလုံးတက်ဖြတ်မှုလုပ်ပါတယ်ဆိုတဲ့ narrative မျိုးဟိုလူတွေတော်တော်များကဟိုလက်ခံထားကြတယ်ပေါ့။ဆိုလိုတာကဒီ timeline ကိုပဲလူတွေကကြည့်ကြတာပေါ့။ဒီ ruin ကြဆိုတာဘာလဲ ruin ကြဆိုတာဘယ်လိုမျိုးစုလဲ။ဒီအခုကြာမှာဒီလိုမျိုးအမျိုးသမီးတယောက်အတ္တမပြုချင်းခံနေစပြီးတော့ဘာသာရေးအထီးဂယုံထိဖြစ်သွားရအောင်ဘလို့ကိစ္စတွေဘလို့အကြောင်းအရာတွေကသွန်မိုးနေလဲဆိုတော့ကျွန်တော်တို့အဖြေရှာဖို့လိုတယ်။ဆိုဒီဟာကိုပြောဖို့ဆိုလို့ရှိရင်ကျွန်တော်တို့ကဟိုအရင်ဆုံးတမိုင်းထိမသွားခင်ဒီစစ်တပ်ပေါ့နော်အထူးသဖြင့်ဒီတပ်မတော်ဒီစစ်တပ်ရဲ့ထဲမှာရှိတဲ့တပ်သားတွေပြီးလို့ရှိရင်ဒီတပ်မတော်မှာရှိတဲ့ခေါင်းဆောင်တွေကဘလို့ရှုမြင်လဲဆိုတော့ကျွန်တော်အရင်ဆုံးဟိုဆန်စစ်ဖို့လိုမှာပေါ့ကျွန်တော်တို့တွေကတချို့ ਨੇ 2013-2014 ဝင်ချင်းမှာပြောဘူးလေ 2013-2014 မှာတည်းကကျွန်တော်ဒီလိုညာကိစ္စရင်းနဲ့ပတ်သက်ပြီးတော့တတဲကျွတ်လှုပ်ဆောင်ခဲ့ဘူးလေညင်းလဲညင်းခဲ့ရဘူးလေဟိုပုံတီးလဲခံရဘူးလေပေါ့ဆိုတော့တို့ကျွန်တော်မေးလဲဘာကြောင့်အဲ့လိုမျိုးဒီလူတွေကိုတိုက်ခိုက်ဖို့တော့ဘူးအာသက်တရောရှိတာလေတို့ကဘာပြန်ပြောလဲဆိုတော့တို့ပေးတဲ့ဥပမာကဒီဘင်္ဂလားဒေ့ရှ်မှာရှိတဲ့ချက်မာလို့ခေါ်တဲ့ဗုဒ္ဓဘာသာဝင်တွေကိုဒီလူတွေရဲ့ဒီလူတွေကတိုက်ခိုက်ပါတယ်ပေါ့ဒီဘင်္ဂလားဒေ့ရှ်တပ်မတော်ကတိုက်ခိုက်တယ်ဒီအတွက်သူတို့အနေနဲ့လက်စားချေဖို့အတွက်လိုအပ်တယ်ဆိုရယ် narrative မျိုးဒီဟိုပါအနည်းဆုံးဒီ DDS စီစဉ်တော်တော်များများရှိတယ်ဆိုဒီနေရာမှာကျွန်တော် check မှာဆိုတော့ပြန်ရှင်းရတော့မှာ check မှာဆိုတာဘာလိုမျိုးစုလဲဒီ check မှာဆိုတာဒီကတော့ check မှာတို့မာမာတို့ဆိုတာရခိုင်နဲ့ပမာပေါ့နော် check မှာဆိုတာရခိုင်အနွယ်ဝင်ကြီးပြောလို့ရတယ်မာမာဆိုတာပမာကြီးပဲဆိုသူတို့ကတော့ဘင်္ဂလားဒေ့ရှ်မှာရှိတဲ့စစ်တကောင်တောင်တန်းဒေသမှာနေကြတဲ့ indigenous တွေ indigenous ဆိုတဲ့သဘောကဒီဒေသမှာကြီးထွားခဲ့တဲ့ဒီဒေသမှာဟိုမျိုးဆက်လိုက်နေခဲ့တဲ့မျိုးစုတွေဆိုဒီလူတွေဒီဒေသကိုဘယ်လိုရောက်သွားလဲဆိုတော့လည်းကျွန်တော်တမိုင်းရှုထောင့်ရပြန်ကြည့်ရလိမ့်မယ်ဆိုဒီလူတွေကိုဘင်္ဂလားဒေ့ရှ်စစ်တပ်က1985ဝန်းကျင်မှာ massacre လို့ခေါ်တဲ့ဒီလူမျိုးတွေတပ်ဖြတ်မှုတော့မဟုတ်ဘူးပေါ့နော်အစုလိုက်အပြုံလိုက်တပ်ဖြတ်မှုပေါ့ကျွန်တော်တို့ဒီဟိုအားနဲ့တတူမယ်ကျွန်တော်ခုန်ခုန်6နှစ်လုံးမျိုးပေါ့နော်ကျောင်းသားသမဂ္ဂအဆောင်ကိုပုံခွဲပြီးတော့ကျောင်းသားကြီးကတက်တာမျိုးအဲ့လိုမျိုးအနေထားမျိုးနဲ့သူတို့တက်ခဲ့ပြဿနာတွေရှိခဲ့စုစုပေါင်းအချိန်ရေ288ချိန်ကြီးအဲ့လိုမျိုးစုလိုက်အပြုံလိုက်တက်တာတွေရှိခဲ့ဘူးလေဆိုတော့အဲ့အမုန်းတရားတွေကိုခုနဒီအိန္ဒိယမှာဖြစ်တဲ့ပြဿနာလို့ပဲဟိန္ဒူအများစုရှိတဲ့နေရာမှာမွတ်စလင်တွေကိုဖိနှိပ်လို့ရှိရင်မွတ်စလင်အများစုရှိတဲ့နေရာမှာအဲ့ဒီဒါကဘာမှမဆိုင်တဲ့ဟိန္ဒူကပြန်ဖိနှိပ်ခံရမယ်ဟလာဒီပဲတဖက်ကအဲ့လိုလုပ်ရင်လည်းအဲ့ဒီဒါမှာဒီဟိန္ဒူကြီးပွားရာဒေသမှာဘာမှမဆိုင်တဲ့မွတ်စလင်ဘာသာဝင်တွေကဖိနှိပ်ခံရဒီတော့ပဲပေါ့အလားတူပဲဘင်္ဂလားဒေ့ရှ်စစ်တပ်ကဒီချက်မာတွေမာမာတွေကိုဖိနှိပ်တယ်ဒီလူတွေအတွက်ကျွန်တော်တို့ရည်တည်ပေးရမယ်ဆိုတာကစံနှုန်းရမှန်ဒါပေမဲ့အဲ့အနေအထားကိုမရောက်ဘဲနဲ့စစ်တပ်ကဘယ်လိုမျိုးဘာသာပြန်ဖြန့်လိုက်လဲဆိုတော့ဘင်္ဂလားဒေ့ရှ်ကမွတ်စလင်တွေကဗုဒ္ဓဘာသာတွေဖြစ်တဲ့ချက်မာတွေမာမာတွေကိုတတ်နေတယ်ဒီအတွက်ငါတို့လက်တော့ပြန်ရမယ်ဆိုတဲ့ narrative မျိုးကို DSC bash တချို့မှာအဲ့လို idea ကိုပေးခဲ့အဲ့လိုပေးတဲ့အခါတစ်ဖက်မှာရှိတဲ့လူတွေကဒီလူတွေကိုတိုက်ခိုက်ရမယ်ဆိုတဲ့ narrative ကိုရလာတယ်ဆိုတာကဘန်ဒီကိစ္စတွေဒီစစ်တပ်ထဲမှာရှိတဲ့အင်အားစုတချို့ရဲ့အကုန်လုံးတော့မဟုတ်တော့ဘူးဒါပေမဲ့ကျွန်တော်နဲ့စကားပြောစုဖူးခဲ့တဲ့ DSC စင်းအနည်းဆုံး15ရောက်ဝင်ကျင်လောက်မှာအဲ့လို three form မျိုးရှိတယ်တူပုံမူကြီးအစင်ရည်ပုံမူကြီးအစင်ကြီးရှိကြတယ်တော်တော်များဆိုသူတို့တွေဒီလိုမျိုးပြောခဲ့ကြတယ်ဆိုအဲ့တော့ကျွန်တော်တို့ကဘယ်လိုပြန်ကြည့်ရလဲဆိုတော့โอเค growing jazz ဆိုတာဘာလဲဆိုတော့ကျွန်တော်အရင်ကပြန်ကြည့်ရအောင်ဒီ Griffith University Australia မှာရှိတဲ့ Griffith University မှာရှိတဲ့ professor ကဘာပြောခဲ့လဲဆိုတော့15ရာစုနဲ့16ရာစုအထိမှာဒီရခိုင်မှာနေခဲ့တဲ့ဒေသအထိ growing jazz ရဲ့ ancestry တို့ရဲ့မျိုးစုစင်စစ်ကိုကျွန်တော်တို့ like ရှာလို့ရတယ်တချို့ကတော့ဒီ British colonial ကဲအလုံးမမရောက်လာကြတာဆိုတော့16ရာစုနဲ့15ရာစုဝင်ကျင်မာတွေကရှိခဲ့တဲ့အင်အားစုပေါ့ဆိုတော့ကျွန်တော်ကဆက်ပြီးတော့လေ့လာရတော့မယ်ရိုဟင်ဂျာလားဘန်ဂါလီလားတချို့တော့ဒီ669မာဘာသာအင်အားစုတွေကပြောတယ်ရိုဟင်ဂျာဆိုမရှိဘူးမာဘာသာတွေကပြောတယ်ဘန်ဂါလီပဲရှိတယ်ပေါ့ဆိုတော့ဒီတံဒီလိုမျိုးတို့ပြောဆိုဆွဆွဲတဲ့ဟာကမှန်လားမှားလားကျွန်တော်ပြန်ပြီးတော့ရှာကြည့်ရအောင်ဖြေရှာရအောင်ဆိုတော့ဘာလို့လဲဆိုတော့ရင်းချိုင်အင်အားစုတွေတောင်းဆိုတာကတစ်ချက်သူတို့ဟာဂျီဒီတာမှာရိုးရိုးစင်လိုက်ကြီးထွားလာတဲ့ကြီးပြင်းလာခဲ့တဲ့ဗမာနိုင်ငံသားတွေဖြစ်တယ်အဲ
ไอ้ด้วยจังตัวนักงานด่าพิคุณไปยังไงถ้าตัวดาวสุดเชี่ยแต่พม่าชีเดมาบ้านตาดีอะไรไอ้คิดไอ้ข้ามาบ้านตาดีเราไม่หูเปล่าปูแมนปูด้าบ้านตาวินสุดดูดีดีดีมาพูดจริงอาสุบกาลุสุเรดูดีอาสัตแต่รู้ยังไงสัมผัสชีวิตงานลีเวชีเดสัมผัสเปลี่ยนไปจ้าเลยสุดที่เขาจะรู้จริงๆสันสิจับสุดสันสิลูกชิ้นจริงๆเราเป็นเอาคุณกูเปลี่ยนตัวมาเลยสุดท้องเลี้ยวินจริงๆเราเปลี่ยนตัวมาอย่างสุดท้องเลี้ยวินจริงมาเอ็งว่าเกณฑ์เดิมเนาะเอ็งว่าเกณฑ์เดิมมาไม่ยังจะสวาสีเลยเป็นฮันดาวรีมาเยอะสุดที่สีเลยพี่ว่ามันส่วนละเชนเนี่ยมองเนี่ยบ่เนาะมองสุดรอบรูปเขาเลยสุดที่ประมาณห้องนี่บ่อันนู้นเลยขอจ่ายเลยไอ้เคไอ้การแต่เราทำไมเสียอยู่ปุ๊บที่ไม่ทำมาเลยทำไมมีอะไรพี่เราพิจารณาเรามองเนี่ยเชนบ่เนาะมองวันเนี่ยมองขึ้นเนี่ยเชนขึ้นบ่เนาะปีกินเนี่ยนักขู่บ่แล้วดูไปอะไรกันเนี่ยကင်းနေပေါ့အားလည်းကန်ဆိုဒီမှာရခိုင်ကိုဆိုလိုတာပေါ့ရခိုင်ရဲ့မင်းဆက်ကလည်းရှိတယ်မင်းဆော့မော်ဆိုတာလောင်တဲ့ dynasty ဆိုတာဆိုတစ်ဖက်မှာဒီရခိုင်ပြည်ကိုကျော်လွန်ပြီးတော့မြန်မာနိုင်ငံဆိုတာထက်အခုလက်ရှိမြန်မာနိုင်ငံနေသမီးကိုကျော်လွန်သွားတဲ့အခါမှာဘန်ကောက်ဆိုလိုတာဒါဘင်္ဂါလီမျိုးနွယ်ဘက်ကဂျယ်လိုမိုဟာမက်ရှာဆိုတာဒီလူတွေရှိခဲ့တယ်ပေါ့နော်ဆိုအဲ့ဒီတော့ဆိုလိုတာကဒီမှာကင်းတဲ့၄ခုရှိတယ်ไอ้เกณฑ์นั้น4ခုมาอินวะเกณฑ์เนี่ยฮะตาวรีเกณฑ์เนี่ยอ่ะเนี่ยเนี่ยยันส่องในอินอาสุนะคู่อินอาได้จีมาแต่แม้เมนซ้อมมุนโนเนี่ยยะไคเกณฑ์นั้นก็อินอาอะหลอไม่ရှိเออดีอินอาไม่ရှိอินอาจีได้หา2คู่จ้ามาตรุพุทธเนี่ยนุยาเลยไอ้มา10ผิดเลยป่ะ10ผิดได้อาคาเมนซ้อมมุนก็10ชုံเนี่ยลองแทไดนาซีทุกคู่ลงจ่าชုံเกยอ่ะเออตัวก็บาลงอ่ะเลยสิ10ชုံว่าได้อะตั่วသူကဘန်ဂေါဒီဘန်ဂေါဘက်ကိုပြေးတယ်ဘန်ဂေါစနိတ်ဘန်ဂေါဘယင်ပေါ့နော်ဘန်ဂေါဘယင်ဘက်ကိုပြေးတယ်မိုဟာမက်ရှားရှိကိုပြေးပြီးတော့ရက်ဖျူဂျီခံနေဆိုလိုတာကငါဒီနိုင်ငံကဘယင်ပါပေါ့အောက်မင်းနေနဲ့အကူညီပေးနိုင်မလားဆိုတဲ့အနေထားမျိုးတော့တော့ပြောတယ်သူရဲ့ဝမ်ခွဲညီကိုခေးကြီးမင်းခေးကြီးအလီခန်းကကျတော့အဲဒီတော့အလီခန်းမဟုတ်သေးပေါ့နော်သူကဘိတ်ကာလာမာကမြန်မာဒီနေနမိတ်အတွင်းမှာရှိတဲ့ဒီဒိုင်နစီတော်များကဗုဒ္ဓဘာသာနိုင်ငံတော်တွေများတယ်ဆိုတော့ကီကဘကုန်းကိုပြေးတယ်သူကဆိုမင်းဆုံးဘုံကဘန်ဂိုစုနစ်ရှီကိုပြေးပြီးတဲ့အခါသူကဒီတိုင်းမပြေးဘဲနဲ့ဘန်ဂိုစုနစ်ရှီကနေပြီးတော့အင်အားတွေယူလာပြီးတော့သူပိုင်ဆိုင်ခဲ့တဲ့အာဂန်ဒေတာကိုသူပြန်သိမ်းအဲ့လိုပြန်သိမ်းတဲ့အခါမှာအနိုင်လည်းရရှိခဲ့တယ်အဲ့လိုအနိုင်ရတဲ့အခါသူ့ရဲ့တကယ်ဘယင်ဖြစ်တဲ့မိုဟာမက်ရှားကိုလေးစားတော့အဖြစ်သူကလည်းအဲ့လိုကအင်ကိုကြီးအင်အားတွေပေးထားတဲ့အတွက်ချက်သူကဘုရားဘာသာဖြစ်လျက်နဲ့အာရဗစ် name ဒီဘန်ဂေါစနစ်ရဲ့ချမှတ်ပြီးတဲ့ဘွဲကိုသူခံယူခဲ့တယ်။အလားတူပဲဒီဒီအဲ့ဒီဒေတာအတွင်းမှာဒီပါရှန်ပေါ့နော်ဒီပါရှားအာရဒီအဖာဒီပြီးလို့ရှိရင်ဘာမီးစ်အဖာဘက်ကြီးကိုတစ်ဖက်တစ်ချက်စီတုံးခဲ့တယ်။ဒါဒီပုံလည်းမှဆိုရင်ဒါတစ်ဖက်ကဒါပါရှားပေါ့နော်။ဒါပါရှားဆိုင်နဲ့ရေးထားတဲ့ဟာတွေပေါ့။So di ai tu ye ni wan kwe khe yi ga jalo da bago wo pi le bago wo pi bi naw ma tu ga in ha twa taung ne twa taung bi lo tu pyan la de da mae tu cha shong ne cha shong ne atwa chaung tu ga pou man ko ta man pi tu ti yaung a ni ne be tu sat myauk bi ni ke ai chein ma be khu na jano byo de min so mon ga di tu pai san ga de arrogant data wo pyan tain pai phu atwa ဒီဘန်ဂေါစုနိတ်တီရဲ့အခုကြီးနဲ့ပြန်လာပြီးတော့တိုက်ယူနေတဲ့ကာလအဲ့ကာလမှာဖြစ်ချင်တော့ဒီမင်းဆောမွန်ကဒီဘန်ဂေါဘက်ကဒီဘန်ဂါလီပူချုပ်တယောက်နဲ့အခြေအင်ဖြစ်ပြီးတော့အဖမ်းခံလိုက်ရအဲ့အဖမ်းခံလိုက်ရတဲ့ဒေတာကဒီခေကြီးကပူအောင်နေတဲ့ဒေတာမှာဖြစ်နေတယ်ဖြစ်နေတော့ခေကြီးကသူ့ကိုအခုကြီးလှုပ်ပြီးတော့သူတို့ညီကိုနဲ့အောင်ဘန်ဂေါပြန်သွားတယ်ဘယင်ရှိမှာအခုကြီးထပ်တောင်းပြီးတော့နောက်ထပ်တက်တစ်ခုနဲ့ပြန်လာပြီးတော့အာရဂန်ဒေတာတစ်ခုလုံးသူတို့ပြန်လဲသိမ်းယူခဲ့ကြတယ်။အဲ့တော့ပထမဦးဆုံးအဲ့ဒီကင်းတန်းကိုသူတို့ဘယ်လိုခေါ်လဲဆိုတော့မြောက်ဦးကင်းတန်းလို့ခေါ်တယ်။ဒီမြောက်ဦးကင်းတန်းရဲ့ပထမဆုံးဘုရင်ကမင်းဆောမော။မင်းဆောမော်တည်ပြီးတဲ့အခါမှာခေကြီးခေကြီးကသူကအလီခန်းဆိုတဲ့နာမည်ကိုသုံးတယ်။အလီခန်းကဒုတိယဘုရင်ဖြစ်လာခဲ့တယ်။ဒါပေမဲ့သူခေရောက်တဲ့အခါမှာမိုဟာမက်ရှားကမရှိတော့ဘူး။ခေကြီးဘယင်ဖြစ်တဲ့အချိန်မှာမိုဟာမက်ရှားကမရှိတော့ဘူးတည်ခဲ့ပြီဆိုတော့သူ့ရဲ့နောက်မျိုးဆက်ကဘန်ဂေါစုနိတ်ဖြစ်နေခဲ့ပြီပေါ့ဆူတန်ပေါ့ဗျာဆူတန်ဖြစ်နေခဲ့ပြီပေါ့အဲ့လိုဆူတန်ဖြစ်နေတဲ့အချိန်မှာခေကြီးကအဲ့ဒါကိုအသုံးချပြီးတော့
သူတို့ကိုအကူအညီပေးခဲ့ဘူးတဲ့ဒီဘန်ကုံဒေတာကိုသူကပြန်တက်သိမ်းတယ်အဲ့လိုသိမ်းမှုအတွက်သူကအရင်ဆုံးဘာလုပ်ရလဲဆိုတော့သူတို့ဒီအာရဂန်ဒေတာတွေကိုရောက်နေတဲ့ဒီဘင်္ဂါလီစစ်သားတွေကိုအရင်တိုက်ထုတ်ရတယ်အဲ့လိုတိုက်ထုတ်ပြီးတဲ့အခါမှာသူကအာရဂန်ဒေတာတစ်ခုလုံးသူတို့ရပြီးပြီရပြီးတဲ့ရပြီးတာ1439မှာရခဲ့တယ်ပေါ့နော်အဲ့နောက်ပိုင်းမှာသူတို့ရာမူဖြတ်သိမ်းတယ်ရာမူဆိုတာကကျွန်တော်တို့ဒါ cost ဘာသာနာပေါ့သိမ်းဝင်ချင်တာတက်သိမ်းတယ်အဲ့အလွန်လဲရောက်တော့သူတို့စစ်တကောင်းဒေတာအထိကိုသိမ်းနိုင်ခဲ့တယ်1450မှာအဲ့1450အလွန်မှာအထိစစ်တကောင်းဒေတာဟာအာရဂန်ပိုင်းနဲ့ဒေတာဖြစ်ခဲ့တယ်အဲ့အချက်လက်ကြောင့်အခုနကကျွန်တော်တို့ဒီဘင်္ဂလားဒေ့ရှ်အာမေကတိုက်ဖြတ်တဲ့ဟိုလူမျိုးစုံတက်ဖြတ်မှုလုပ်ဖို့စူးစမ်းခဲ့တဲ့ချက်မာလို့ခေါ်တဲ့ဒီချက်မာတို့မာမာတို့သူပြောတယ်ကျွန်တော်ဒီဗုဒ္ဓဘာသာဝင်လူမျိုးစုတွေရခိုင်အနယ်လူမျိုးစုတွေပမာဏလူမျိုးစုတွေကအဲ့ဒီတားမှာအခြေချနေရဖြစ်တယ်။ဒီနှစ်ခုကသွားဆက်ဆက်လို့ရတယ်ပေါ့။ 1450မှာအဲ့ဒီတားကိုရခိုင်တွေကနိုင်ရခဲ့တဲ့အတွက်ရခိုင်တို့လည်းအဲ့ဒီတားမှာဒီအခြေချခဲ့မှာပဲ။အဲ့လိုချခဲ့တဲ့သူတို့မျိုးဆက်တွေကြံခဲ့တယ်ပေါ့။ဆိုဒီဟာကိုလည်းကျွန်တော် point out လုပ်တဲ့သဘောပေါ့။ဆိုဒီ arrogant ဘီယင်မင်းဆက်တွေစီကနေပြီးတော့ဒီဟာကိုဒီဒေတာဒီစစ်တကောင်းဒေတာကိုဘန်ဂိုဒီပြန်မသိမ်းနိုင်ခဲ့ဘူး။1600အကျော်ရောက်တော့မှသာဒီမကိုဘရင်တပားရဲ့အကူအညီနဲ့သူတို့တိမ့်နိုင်ခဲ့တယ်။ဆိုလိုတာက1400နဲ့1400ဝင်းကျင်ကနေ1600ဝင်းကျင်အထိနှစ်200ကျော်ဝင်းကျင်တော့အာရဂန်ပိုင်ခဲ့တဲ့ဒေတာဖြစ်ခဲ့တယ်ပေါ့။အဲ့ဒီအတွက်ကြောင့်ဒီဒေတာမှာဗုဒ္ဓဘာသာမရှိတာမဆန်းဘူး။အလားတူပဲဒီဘန်ဂိုတွေကလည်းပဲဒီအာရဂန်ဒေတာကိုတစ်ဖက်ကရှိတဲ့ဒီအေးဝါတွေအေးဝါတို့ဟန်တာဝီတို့အတက်တွေကိုတိုက်ထုတ်ပေးမှုအကူအညီပေးမှုတွေလာပြီးအခြေချခဲ့ပြီးအဲ့ဒီအတွက်ကြောင့်လေဒီအာကန်ဒေတာထဲမှာဒီဘင်္ဂလီမျိုးနွယ်တွေအစ္စလာမ်ဘာသာကိုကိုယ်တဲ့လူတွေရှိနေတာမဆန်းဘူးလို့ပြောလို့ရတယ်။ဆိုဒီနေရာမှာကျွန်တော်တို့ကဒါဆိုကျွန်တော်တို့ပြောရတဲ့မှာရှင်းပြီပေါ့နော်။သူတို့ခုနဒီဥဒိစိန်လို့ပြောသလိုမျိုးဒီဥဒိရဲ့မြေပြောသလိုမျိုး20ရာစုအလွန်မှအိန္ဒိယဘက်ကနေပြေးလာတဲ့လူတွေမဟုတ်ဘူးဘင်္ဂလီတို့ရိုဟင်ဂျာတို့ဆိုတာဒီစစ်တကောင်းဒေတာဝင်းကျင်မှာဘင်္ဂလီရိုဟင်ဂျာအပြင်ကိုမာမာတို့ချက်မာတို့ဂျွန်မာတို့ထရီပူရာတို့စတဲ့လူမျိုးစုတွေအများကြီးရှိတယ်ပေါ့။ဆိုဒီလူမျိုးစုတွေကအဲ့ဒီဒေတာဒီ1400ဝန်းကျင်မှာတစ်ဖက်နဲ့တစ်ဖက်အင်အားပြိုင်ကြရင်းနဲ့အဲ့ဒီဒေတာတွေကသူဒီဒေတာကိုသူပိုင်လိုက်ဒီဒေတာကိုဒီဘီယင်ပိုင်လိုက်ကိုဘီယင်ပိုင်လိုက်ဖြစ်ခဲ့တယ်။အဲ့ဒီအတွက်ကြောင့်ဒီဒေတာတွေမှာသွေးနှော့တွေရှိလာတယ်။အခြေချပြောင်းလဲအခြေချတွေရှိလာတယ်။ရွှေပြောင်းအခြေချတွေရှိလာတယ်။စစ်ပြေးချောင်းတွေရှိလာတယ်။အဲ့ဒီအတွက်ကြောင့်လူမျိုးစုတွေကပြန်ကျဲသွားတယ်ဆိုတော့ narrative ကိုကျွန်တော်ပြန်ပြီးတော့ရှာလို့ရလာ။အဲ့တော့ဆိုလိုတာကရိုဟင်ဂျာတွေရဲ့ဒီမျိုးနွယ်ကိုကျွန်တော်ပြန်ရှာလို့ရှိရင်1400ဝန်းကျင်မှာတွေကကျွန်တော်ဒီအာရဂန်ဒေတာမှာစပြီးတော့ရှိနေဟိုပေါ့ဘယ်လိုပြောမလဲလူဝင်ရအကျုံးရင်းနဲ့ရှိနေခဲ့ပြီလို့ကျွန်တော်ပြောလို့ရတယ်အဲ့ဒီအရှိမှလည်းရှိနေနိုင်တာပဲလားကုန်သွယ်မှုဆိုတာကနိုင်ငံကသွားနေကြတာဟုတ်ဆိုအလုံးရင်းနဲ့အဲ့မှာတွေကစရှိနေပြီလို့ကျွန်တော်ပြောလို့ရတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်သိထားမှာကဒီကိုရှောက်ကူမပါတာလို့အင်အားစုတွေပြောသလိုမျိုးဘင်္ဂါလီတွေကရခိုင်ပြည်ကိုတတ်သိမ်းတာမဟုတ်ဘူးရခိုင်ပြည်ငါတို့သွားခေါ်လာတာကိုကြည့်တော့ပြီးတော့ဘယ်လိုရှိရနေကခေါ်ဖို့လဲဆိုတော့ကျွန်တော်တို့ဒီဘက်မှာရှိတဲ့ဒီပမာဘရင်တွေတခြားတိုင်းကနာဘရင်တွေရဲ့ရန်အနေကခေါ်ဖို့အတွက်ဒီ narrative ကိုလည်းကျွန်တော်တို့ပြန်ပြီးတော့ထုတ်ပေးဖို့လိုတယ်။ဆိုဒီဒီနောက်ွယ်မှာဒီနောက်ပိုင်းမှာအထိရိုဟင်ဂျာနဲ့အထူးသဖြင့်ဒီဘင်္ဂါလီပေါ့နော်ဘင်္ဂါလီထဲမှာလည်းဗုဒ္ဓဘာသာဘင်္ဂါလီရှိတယ်အစ္စလာမ်ဘင်္ဂါလီဘင်္ဂါလီရှိတယ်။အလားတူရိုဟင်ဂျာထဲမှာလည်းအခြေအခါကြီးအဲ့လိုပဲရှိခဲ့တယ်။ဆိုဒီလူတွေကကျေးဇူးဒီအနေထားတိတို့ရိုဟင်ဂျာဆိုတဲ့လူမျိုးစုအနေနဲ့တီးတန့်ရေးကျွန်တော်တို့ပြောဆိုလို့ရတဲ့ record မရှိခဲ့ဘူးသူတို့ကိုကျွန်တော်တို့အဲ့ဒီတော့ဘယ်လိုခေါ်လဲဆိုစစ်တကောင်းသားလို့ခေါ်ကြတယ်ဒါမှမဟုတ်ရှင်တချို့ကဒီဘန်ကောဘက်ကလာတဲ့လူတွေလုံးဝ cost ဘာသာအကျော်ဘက်ကပေါ့နော်ဒီစစ်တကောင်းဒေတာအကျော်ဘက်ကလာတဲ့လူတွေဆိုလို့ရှင်ဒါဘင်္ဂလီလို့သူတို့ခေါ်ရင်ခေါ်မှာပေါ့ဒီ cost ဘာသာဝင်းကျင်ဒီစစ်တကောင်း hill ဝင်းကျင်မှာရှိတဲ့လူဆိုရင်ဒါသူတို့စစ်တကောင်းနေရန်လို့ခေါ်ကြတယ်ပေါ့ဆိုတော့စစ်တကောင်းသားပေါ့စစ်တကောင်းမှာဝင်တဲ့လူပေါ့အဲ့လိုမျိုးပဲခေါ်ကြတယ်ဘဝင်ကြဆိုရက်အတုံးတော့သူတို့မတုံးခဲ့ကြသေးဘူးဆိုဒီလူမျိုးစုတွေကြားမှာ AKA ကာလာအထိသူဘယင်းနေ main လူလာတန်ဟိုနန်းလူလာလောက်ပဲရှိရလူမျိုးစုအရာဘာသာရေးအရာမုံတီးလို့လူမျိုးလုံးတစ်ဖြတ်တာမျိုးတွေကတော်တော်လေးကိုရှားခဲ့တယ်လို့ပြောလို့ရတယ်ခြေကောင်းလိုက်ရှိမှာပေါ့တမိုင်းဆိုတာတော့တည်ရတိုင်းပဲဆိုတော်တော်လေးတော့ရှားခဲ့တယ်ပေါ့ဆိုဒီလိုဆိုလို့ရှိရင်ဒီအမုံတရားကိုဒီနှစ်ခုကြားမှာဘယ်လိုဖြစ်တည်စေခဲ့တာလဲသူဖြစ်ဗုဒ္ဓဘာသာဝင်လူမျိုးစုတွေဘယ်လူမျိုးဝလာလာဗုဒ္ဓဘာသာဝင်ဖြစ်တဲ့အင်အားစုတွေနဲ့ဘယ်လူမျိုးဝလာလာမွတ်စလင်ဘာသာဝင်ဖြစ်နေတဲ့မွတ်စလင်အင်အားစုတွေနဲ့ကြားမှာအမုံတရားကိုဘယ်လိုဖန်တီးပေးခဲ့တာလဲဆိုတော့ကျွန်တော်ပြန်လေး
sensitive လို့လေဆိုအဲ့ဒီဟာကိုကျွန်တော်ပြန်ပြီးတော့ sensitive တဲ့အခါဒုတိယကမ္ဘာစစ်ကာလကိုကျွန်တော်ပြန်သွားကြည့်လို့ရတယ်ဟိုကျောင်းအောင်ဆန်ရဲဖို့သုံးချိန်နဲ့ BIA တက်မတော်နဲ့အတူဒီဂျပန်တွေကိုခေါ်လာခဲ့တယ်ပြည်တွင်းကိုဘယ်သူရောက်တိုက်ဖို့လဲဆိုတော့ဖိရီရှောင်းတိုက်ဖို့အတွက်အဲ့ဒီကာလမှာဒီ Imperial Japanese Army ကဒီဗီဒီရှာလောက်မှာရှိတဲ့ဗမာပြည်ကိုဝင်ပြီးတတ်သိမ်းဖို့လုပ်တယ်။အဲ့ဒီအချိန်မှာရခိုင်တွေဟာ PIA ကိုအားပေးတဲ့လူတွေပဲ။အဲ့ဒီအတွက်ကြောင့်သူတို့ကဂျပန်ကိုအားပေးတယ်။အဲ့ဒီမှာပြဿနာကဘာဖြစ်လဲဆိုတော့ဒီဗီဒီရှာတွေကဒီမွတ်စလင်အင်ကြီးစိုးတဲ့အင်အားစုတွေချီကိုသွားပြီးတော့မင်းတို့ငါတို့ဘက်ကတိုက်ပြီးလို့ရှိရင်ဂျီဂျီဒါကိုမင်းတို့အပိုင်ကာလီဖာစစ်စမ်းနဲ့ပေးအုပ်ချုပ်မယ်ဆိုတဲ့ incentive ပို့ပေးခဲ့တယ်။ဆိုတော့ဒါကမင်းတို့ငါတို့ဘက်ကဝင်တိုက်ပြီးငါတို့မင်းတို့ဂျီဂျီဒါပေးမယ်ဆိုတာသူတို့ပြောတယ်။အဲ့ဒီအချိန်မှာပဲ Arakan Massacre ဆိုတာ1942မှာဖြစ်ခဲ့တယ်။ဆိုလိုတာကဒီရိုဟင်ဂျာအင်အားစုတွေများခဲ့တဲ့များရိုဟင်ဂျာအင်အားစုပေါ့နော်။ရိုဟင်ဂျာတပ်ရင်းလို့ပြောလို့ရမယ်။ဒီဗီတီရှားကဖန်တီးပေးတဲ့တပ်စုကဒီဟိုရခိုင်အင်အားစုတွေကိုဒီဒီမက်ဆဂါလို့ခေါ်တဲ့အစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေကိုလုပ်ခဲ့ကြ။အဲဒီအချိန်မှာပဲဒီရခိုင်လူမျိုးစုတွေနဲ့ဒီမွတ်စလင်ဘာသာဝင်တွေရဲ့ဂျာအမုံတရားစပြီးတော့မိပွားရှိလာတယ်လို့ကျွန်တော်တို့တမိုင်းအရာလေ့လာလို့ရတယ်။အနည်းဆုံးသူလူရောက်2000ကျော်ဒီအားကအရောက်1000ကျော်တက်ခဲ့တယ်လို့ပြောတယ်။အရောက်ဒီ5000ကျော်ဟာဒီဟိုတို့ဒီစစ်တကောင်းလို့ဘာလို့ဘက်ကိုစစ်ပေးရှောင်နေနဲ့ထွက်ပြေးခဲ့ရတယ်ပေါ့ဒါမဲ့ဒီလိုပြောလို့ဒီဗီတီရှားကထောက်ခံတဲ့ဗီတီရှားဘက်ကအင်အားပေးခဲ့တဲ့ရိုဟင်ဂျာတွေကပဲဒီလိုလုပ်ခဲ့လားဆိုတော့မဟုတ်ဘူးဒီလိုလုပ်ခဲ့တဲ့အတွက်ကြောင့်ပြန်လဲတုံ့ပြန်တဲ့အနေနဲ့ဂျပန်နေစစ်နိုင်တဲ့အခါမှာရခိုင်တွေကလည်းဒီမွတ်စလင်တွေကိုအလားသူတို့ပြန်လုပ်ခဲ့ကြတယ်အဲ့ဒီအတွက်ကြောင့်ဒီရိုဟင်ဂျာလို့ခေါ်တဲ့ဒီရခိုင်မွတ်စလင်ပေါ့နော်ရခိုင်မွတ်စလင်အယောက်4000ကျော်ဟာစစ်တကောင်းဒေသကိုထွက်ပြေးခဲ့ရတယ်ဒီမှာလည်းကျွန်တော်တို့ migration ပေါင်းတော်တော်များများကိုရှိနေကြတာပေါ့စစ်ပေးရှောင်ရတဲ့လူနဲ့တက်ခံလူပြေးရတဲ့လူနဲ့တည်ွားတဲ့အင်အားစုနဲ့တော်တော်လေးကိုများတယ်ပေါ့ဆိုတော့အဲဒီနောက်ပိုင်းမှာလည်းပဲဒီမီဘွားဆက်ရှိနေတယ်1940အကျော်မှာလွန်မှာဒီ Pakistan movement လို့ခေါ်တဲ့ဒီဟောပေါ့ Bangladesh ဖြစ်ဖို့အတွက်တာဆူနေတဲ့ကာလမှာ Mujahideen စီကမြန်မာနိုင်ငံကြီးဒီ Arakan ကြီးခွဲထွက်မှာပေါ့နော်မြန်မာနိုင်ငံဆိုတာ Arakan ကြီးတို့ခွဲထွက်မယ်ခွဲထွက်ပြီးလို့ရှိရင်တို့ Pakistan နဲ့တပေါင်းမယ်ဒီဘင်္ဂလားဒေ့ရှ်ဖြစ်လာမဲ့ဒီပါကစ္စတန်တို့ပေါင်းမယ်သူတို့အဲ့လိုမျိုးစူးစမ်းခဲ့ကြတယ်အဲ့ဒီအချိန်မှာလည်းပဲကျွန်တော်1948မှာ CPP Communist Party ကပထမဦးဆုံးလက်နက်ကင်တော်လှန်ရေးကိုစတင်ပြီးတော့အကောင့်ထဲပေါ်တဲ့ကာလဖြစ်တယ်အဲ့ဒီအချိန်ကပိုရှုပ်ထွေးသွားပြီပေါ့ကျွန်တော်တို့ Communist Party ကလုံနေရာကြီးရှိမယ်ပြီးဟိုတခြားပြည်ရှိတက်မတော်တို့တော်လန်တော်မြတ်တက်မတော်တို့စသဖြင့်အဲ့ကာလမှာရှိခဲ့တဲ့တက်မတော်ပေါင်းများစွာရှိတယ်လားတူပဲ Communist မှာဆိုလဲအလန်ဖြူတို့အလန်နီတို့စာဖြစ်အင်အားစုတွေရှိရပေါ့အဲ့ဒီအချိန်မှာဥစိန်ဒါလို့ခေါ်တဲ့ဒါရခိုင်အမျိုးသားရေးဆရာတော်ပေါ့ Arakan Liberation Party အခုဒီဒီခေတ်မှာရှိတဲ့ပါတီနဲ့တော့မဆိုင်ဘူးဒီအခုလက်ရှိမှာရှိတဲ့ ALP ကဒါ1960မှာပေါ်လေလို့ကြားတယ်ဒီ ALP ကဒါ1940ကျော်တွေကဒီရှင်စိန်ဒါလုပ်ခဲ့တဲ့ပါတီပေါ့ဆိုဒီပါတီက Communist Party နဲ့အနန္ဒီ Communist Party တို့ရဲ့ပူးပေါင်းမှုနဲ့အတူမူဂျာဟိဒ်နေစီကိုလည်းပြန်တိုက်တယ်တဖက်မှာရှိတဲ့ဒီဥနုတို့အစိုးရကိုလည်းပြန်တိုက်တယ်။နေဝင်တို့ဝင်လာတော့လည်းနေဝင်တို့ကိုပြန်တိုက်တယ်။ဆိုအဲ့မှာကျွန်တော်တို့ကအင်အားစု၄ခုကိုယ်လာရပေါ့နော်။ဒီဗမာအစိုးရလို့ပြောရတဲ့အင်အားစုရဲ့ပြီးလို့ရှိရင်ဒီအာရကန်ဒေတာတွေခွဲထွက်မယ်။ဗေဒေတာတွေကလည်းဆိုတော့ဥပမာထားပါတော့ကျွန်တော်တို့ဒီရင်းချာအများစုနေတဲ့ဒေတာတွေပေါ့သူဖြစ်တော့ဒီစစ်တကောင်းဘက်နဲ့ရောက်တဲ့ဒေတာတွေမှာမေယူဒေတာတို့ပေါ့လို့စသဖြင့်ဒေတာတွေကသူတို့ခွဲထွက်ဖို့အတွက်စူးစမ်းခဲ့ကြတယ်ပေါ့အဲ့ရအင်အားစုတခုပြီးလို့ရှိရင်ဒါရခိုင်အမျိုးသားကြီးအင်အားစုသူတို့ကသူတို့ပိုင်ဆိုင်နေလို့ထင်တဲ့အဲ့ဒေတာကိုလုံးဝခွဲမပေးခြင်းမဆိုရင်အင်အားစုအဲ့အင်အားစုနဲ့အတူဗမာကွန်မြူနတီပါတီရဲ့အလန်နီကွန်မြူနတီပါတီရဲ့သူတို့သုံးခုကတဖွဲ့ပေါ့နောက်ထပ်တခြားသောအင်အားစုတွေကလည်းတဖွဲ့ကြီးတသက်ရှိခဲ့ကြတယ်ဆိုဒီတမိုင်းကိုကြည့်ကြရပြီကျွန်တော်တို့ဘာကို analysis လုပ်လို့ရလဲဆိုတော့အစွန်ရောက်အမျိုးသားရေးဝါဒနှစ်ခုရှိတယ်။ဗမာလူမျိုးကြီးဝါဒတစ်ခုရှိတယ်။ပြီးလို့ရှိရင်ဒါရခိုင်အမျိုးသားရေးဗမာရခိုင်လူမျိုးကြီးဝါဒတစ်ခုရှိသေးတယ်။ဒါပေမဲ့ဥစိန်သားတို့ရဲ့အမျိုးသားရေးဝါဒကကျတော့ကွန်မြူနတီပါတီနဲ့တပေါင်းတယ်။သူတို့ကကျတော့ကိုပိုင်ဖြစ်တည်ခွင့်ကိုလက်ခံတဲ့သဘောမျိုးသူတို့ကသွားချင်တဲ့သဘောရှိတယ်ပေါ့။ဆိုဒီညမှာကျောဗမာလူမျိုးကြီးဝါဒကိုထည့်စင်စားဖို့လိုတယ်ရခိုင်လူမျိုးကြီးဝါဒကိုထည့်စင်စားဖို့လိုတယ်ကျေတစ်ဖက်မှာရှိတဲ့မွတ်စလင်ဘာသာရေးအဆုံးရောက်မှုကိုထည့်စင်စားဖို့လိုတယ်တစ်ဖက်မှာကကျတော့
တို့တက်မှုတို့တက်ပြောင်းလဲအမြင်ရှိရဲ့စီကူလာစတိတ်ကိုသွားခြင်းနဲ့ခွဲထွက်ခြင်းနဲ့ရခိုင်မြို့သားရေးဝါဒီအင်အားစုတချို့ကျွန်တော်မြင်ရတယ်ဆိုတော့ဗမာနဲ့လည်းမဆိုင်ဘူးဒီဗမာလူမျိုးကြီးဝါဒအောက်ကိုလည်းတို့မနေခြင်းဘူးတဖက်မှာရှိတဲ့ဒီဘာသာရေးအစုံရောက်မှုကိုလည်းတို့လက်မခံဘူးစီကူလာစတိတ်ကိုသွားခြင်းနဲ့ဆိုရင်အားစုတော့ဒီနေရာမှာတခုပြောစရာရှိလာတာကတချို့တော်လူတွေနဲ့ကျွန်တ
ဝင်ကြတယ်မဟုတ်ဘူးလားဆိုတော့မိကုံးမျိုးကျွန်တော်ကြုံရဘူးလေဒီနေရာမှာကျွန်တော်အနေနဲ့ပြောချင်တာကကျွန်တော်ကိုယ်တိုင်ကတော့ Bengali descendant ဖြစ်တယ် Bengali မျိုးနွယ်ကနေလာတဲ့လူဖြစ်တယ်ကျွန်တော်အဖိုးရဲ့အဖေကတော့ Bengali လောက Bangladesh သားသူကဟိုကုံသွယ်ရင်းနဲ့ညီမနိုင်ငံကရှိတဲ့ဒီမျိုးစုတစ်ခုကမျိုးသမီးတယောက်နဲ့တွေ့ပြီးတော့ညီမနိုင်ငံမှာအခြေချခဲ့တာအဲ့ကျွန်တော်ကိုယ်တိုင်ကတော့ Bengali descendant Rohingya ထက်တော်ဆိုသေးတယ်ကျွန်တော်က Bangladesh Bangladesh ဘက်ကလူရဲ့ရိုးစပ်ပေါ့ဗျာကိုယ်တိုင်ကလည်းဒါ Socialist Party အချိန်မှာဒီရတော့အပြင်စာရေးနေတဲ့လူဟိုတက်ကြွပါဝင်နေတဲ့လူဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘလို့မျိုးအမြင်ရှိလဲဆိုတော့ကျွန်တော်တို့ကြားမှုရလိုက်မယ်ဗမာပြည် Community Party လို့ပြောတဲ့အခါလူတော်တော်များထင်တာကဗမာပြည် Community Party ကိုစတင်ထောင်ခဲ့တာကဒါဘုံကျောင်းအောင်ဆန်းတို့တခင်ဆိုးတို့လိုပဲလူတွေကမြင်ကြရတယ်ပေါ့တကယ်တမ်းဗမာပြည် Community Party ကိုစတင်ထောင်ခဲ့တာနှစ်ဖွဲ့ပွဲတယ်ဗျဗမာကြီးစိုးတဲ့ဗမာပြည် Community Party ကိုထောင်ခဲ့တဲ့ဟာကဒါမြေပြတ်မှာထောင်ခဲ့တယ်တစ်ဖက်မှာရခိုင်ပြည်မှာစစ်တကောင်းဒေသဝင်ချင်းဒီမြောက်ဦးဒေသဝင်းကျင်ပေါ့နော်အဲ့အလွန်သားမှာထောင်ခဲ့တဲ့အင်အားစုတစ်ခုရှိတယ်အဲ့ဒါပါလဲဆိုတော့စစ်တကောင်းသားအင်အားစုဘန်ဂါဒီအင်အားစုတွေကဗမာပြည်ကွန်မြူနတီပါတီကိုစတင်ထောင်ခဲ့တာဘာတူရလဲဆိုတော့ကျွန်တော်တို့ရဲဘော့ဗတ်တင်ကိုခေါ်တဲ့ဂိုရှယ်ပြီးရင်စုဘတ်ဘူကာဂျီပြီးရင်ဒေါက်တာအမားနက်မွန်ချီဒီလူတွေကဒါဗမာပြည်ကွန်မြူနတီပါတီကိုစတင်တည်ထောင်ခဲ့တဲ့ဒါဘန်ဂါဒီလူမျိုးစုတွေပေါ့ဆိုကျွန်တော်အနေနဲ့ဒီနေရာမှာဘာကိုပြောချင်တာလဲဆိုတော့ဘာသာရေးအဆုံးရောက်မှုတိုင်းဟာဖိနှိပ်ခံကလုပ်ပြီးဖြစ်စီဖိနှိပ်သူကလုပ်ကြည့်ဖြစ်စီမကောင်းဘူး progressive tempo တွေကိုပဲကျွန်တော်တို့အနေနဲ့အားပေးဖို့လိုအပ်မယ်ဒီဟာကိုလည်းကျွန်တော် emphasize လုပ်ချင်တယ်ဆိုနောက်ထပ်ဒီဒုတိယကမ္ဘာစစ်အလွန်မှာဖြစ်ခဲ့တဲ့ immigration စီပေါ့နော်ဒီ migration စီဘယ်လိုဖြစ်ခဲ့လဲဒီစစ်တကောင်းဒေသကို migrate လုပ်သွားတဲ့ဒီမွတ်စလင်တွေဟာစစ်ပွဲလဲပြီးရောဒုတိယကမ္ဘာစစ်လဲပြီးရောမောင်တော်နဲ့ဗူဒီတောင်တို့ပြန်လာဖို့ကြိုးစားခဲ့တယ်။အဲ့ဒီအချိန်မှာပဲဒီရိုဟင်ဂျာဆိုတဲ့ dams ကိုလူထုကိုယ်တိုင်ကလက်ခံပြီးသုံးခဲ့ပြီ။အစကဒီရိုဟင်ဂျာဆိုတဲ့ dams ကိုလက်ခံပြီးသုံးတာက British ပဲရှိခဲ့တယ်။ဒီအချိန်မှာရိုဟင်ဂျာဆိုတဲ့ dams ကိုလူထုကိုယ်တိုင်ကကြီးကြီးမားမားနဲ့သုံးခဲ့ကြတယ်။ဘယ်လိုအချိန်မှာသုံးလဲဆိုတော့ငကူတွေကဒီစစ်တကောင်းဒေတာဝင်းကျင်မောင်တော်ဒေတာဝင်းကျင်ဘူးဒီတော်အောင်ဒေတာဝင်းကျင်မှာရှိနေတဲ့မွတ်စလင်ဘာသာဝင်တိုင်းကိုသူတို့ရင်းကြလို့ခေါ်ပြီးတော့တစ်ဖက်ဒေတာကနေစစ်တကောင်းဒေတာတောင်ဝင်ဘင်္ဂလားဒေ့ရှ်ဘက်ကနေပြီးတော့ပြန်လဲအခြေလာချတဲ့လူတွေကိုသူတို့ကမူဂျာဟစ်စီလို့ခေါ်ခဲ့ကြတယ်ဆိုဒီကနေအလွန်ကျွန်တော်ဆက်သွားလို့ရှိရင်ဒါဗမာပြည်လူလက်ရေးရပြီးကာလာပေါ့ဆိုဦးနုကသူ့ရဲ့ video podcast မှာသူပါပြောခဲ့လေထုတ်လင်းမှာသူပြောခဲ့လေဆိုတော့ဒါ Rohingya Muslim တွေရဲ့ဖြစ်ဒီခွင့်ကိုသူလက်ခံနေဆိုတော့ပြောခဲ့တယ်ဆိုတော့ဒါကဒီဘက်ခေတ်အစိုးရကြီးဘလောက်ပဲ Rohingya ဆိုတာမရှိပါဘူးပြောမြန်မာနိုင်ငံရဲ့ပထမဦးဆုံးလို့တော့ပြောလို့ရတဲ့ဒါ Prime Minister ဦးနုကဒီလိုမျိုးသူတို့ရဲ့တရှိမှုကိုလက်ခံခဲ့တယ်ပေါ့ဒါပေမဲ့1962အာဏာသိမ်းပြီးတဲ့အခါမှာဦးနေဝင်းကအမျိုးဒီဗမာပြည်ဘမလူမျိုးကြီးဝါဒါကိုစတင်ကျင့်သုံးတယ်ကျင့်သုံးတဲ့အခါမှာသူကဒီဗမာမဟုတ်တဲ့လူမျိုးစုတွေအပေါ်ဖိနှိပ်ခဲ့တယ်ဒီနေရာမှာရိုဟင်ဂျာတခုတည်းကိုသူဖိနှိပ်တာမဟုတ်ဘူးရှမ်းတွေကိုလည်းသူဖိနှိပ်ခဲ့တယ်တခြားသောတိုင်းရင်းသားပေါင်းစုကိုလည်းသူဖိနှိပ်ခဲ့တယ်1982မှာသူစစ်စစ်ရင်ရှစ်ဥပဒေဆိုတာကိုဖန်တီးခဲ့တယ်အဲ့ဒီထဲမှာဆိုလို့ရှိရင်ဒါရိုဟင်ဂျာတွေကိုမြန်မာနိုင်ငံနဲ့သက်ဆိုင်တဲ့တိုင်းရင်းသားလူမျိုးစုတွေကိုလက်မခံခဲ့ဘူးအဲ့ဒီကနေစလိုက်တဲ့ပြဿနာဒီနေ့အထိဒီရိုဟင်ဂျာလူမျိုးစုတွေအပေါ်ကိုကျူးလွန်နေတဲ့ကိစ္စတိုင်းအတွက် justify လုပ်လို့ရတဲ့ဟိုဥပဒေတစ်ခုအနေနဲ့တုံးလာကြတယ်ပေါ့ဆို1961 62ဝင်းကျင်လာဒါဆိုရင်ဒါရှစ်လေးလုံးအကျော်ပေါ့နော်ရှစ်လေးလုံးဝင်းကျင်မှာလည်းပဲလူမျိုးစုံဘာသာစုံကအင်အားစုတွေဟာဒီမိုကရေစီရရှိရအတွက်ဝိုင်းဝန်းကြိုးပမ်းခဲ့ကြတယ်အဲ့ဒီအနေအထားမှာအထူးသဖြင့်ဒီမွတ်စလင်အင်အားစုတွေအပေါ်ကမာစစ်တပ်ကဖိနှိပ်ခဲ့တယ်သူတို့ဘယ်လောက်ထိလုပ်ခဲ့လဲဆိုလို့ရှိရင်ဒါ force labor လို့ခေါ်တဲ့ဒီငွေကြေးမပေးဘဲနဲ့အတင်းအဓမ္မခိုင်းစီတာမျိုးတွေပြီးလို့ရှိရင်ဒါကြွားတွေမီးရှို့တာတွေ
လို့ရှိရင် break လောက်တာမျိုးတွေအဲ့လိုမျိုးတွေကိုတို့စဉ်ဆက်မဖြစ်ဒီဆယ်စုနှစ်ပေါင်းများစွာလောက်ခဲ့ကြရတယ်ပေါ့ဆိုလိုချင်တာကဒီရိုဟင်ဂျာလူမျိုးတုံးတက်ဖြတ်မှုလို့ပြောနေတဲ့ကိစ္စက2012မှာစဖြစ်တာမဟုတ်ဘူးဒါမြန်မာနိုင်ငံလွတ်လပ်ရေးမရခင်တွေကဖြစ်နေခဲ့တဲ့ပြဿနာဒီဟာကိုကျွန်တော်အနေနဲ့အရှင်းပြတာပေါ့ဆိုဒီနေရာမှာရိုဟင်ဂျာဆိုတဲ့လူမျိုးစုတွေကဘယ်လိုခံစားရလဲသူတို့ဒီနိုင်ငံမှာမွေးခဲ့တယ်ဒီနိုင်ငံမှာကြီးခဲ့တယ်ဒီဒေတာမှာရှိခဲ့တဲ့အတွက်သူတို့ကခွင်သူတို့မသွားထွက်မသွားခဲ့တဲ့အင်အားစုပြအခုနကျွန်တော်ပြောရကြမှာမှတ်မိမလားမသိဘူးဒီမှာပဲနေခဲ့တဲ့လူတွေကိုသူတို့ကိုယ်တိုင်ကရိုဟင်ဂျာလို့ခေါ်ပြီးတော့တခြားဒေတာကနေပြန်လာတဲ့မွတ်စလင်တွေကိုသူတို့ကိုယ်တိုင်ကမူဂျာဟစ်တွေလို့ခေါ်ခဲ့ကြတာအဲ့လိုလူတွေကိုဒီနိုင်ငံလက်မခံဘူးလို့ပြောတဲ့အခါသူတို့ဟာနိုင်ငံမဲ့ဝါတယ်သူတို့နဲ့မသက်ဆိုင်ဘူးလို့သူတို့ထင်လာရတယ်ဒီကိစ္စတွေဘာကြောင့်ဖြစ်တာလဲ။နံပါတ်1ကတော့ဒေဂျာပေါ့မွတ်စလင်ဘုံကြီးအခြေခံနေ။ပြီးလို့ရှိရင်ဒီ Indian descendant လို့ခေါ်တဲ့ဒီ Hindu တို့ Sikh တို့ဒီလိုမျိုးဟိုကလားပေါ့သူတို့အလွယ်ကောင်းတော့ကလားအင်အားစုတွေပေါ့သူတို့ဘုံကြီးကြတယ်။ပုံပုံတွေမှာကလားဆိုလို့ရှိရင်ခွဲခြားဆက်ဆံတာမျိုးတွေရှိတယ်စသဖြင့်စသဖြင့်ပေါ့။အလားတူပဲဒါတရုတ်ဘုံကြီးရေးလည်းမြန်မာမှာရှိတယ်။ဆိုမျိုးကျွန်တော်တို့အထူးသဖြင့်ဒီဥတန်းရွှေလိုခစ်ကကျွန်တော်အငိမ့်နေတီလီတီအငိမ့်လိုပါလို့ကြည်ဝင်တိမှချင်တယ်။သူတို့ကတော့လူမျိုးကြီးကိုပြောချင်တာမဟုတ်ဘဲနဲ့အစိုးရကိုပြောချင်တာပဲ။ဒါမှမဟုတ်ရှင်လေသူတို့ရဲ့လောက်ရက်ကိုပြောချင်တာပေါ့။သူတို့အငိမ့်နေမှာကြည်လို့ရှင်သူတို့ဟိုဟာရှိမှာပေါ့။လှေလေးတစ်ခုရှိမယ်။အရှိမလူတယောက်ထိုင်မှာနောက်မှလူတယောက်ထိုင်မှာ။ရှေ့ကလူကတယောက်နောက်ကလူကကလား။တယောက်တစ်ဖက်စီလေတော်ရတယ်။အလဲရဗမာအတိုင်းပတ်နေတယ်။ဆိုဒီလိုမျိုး narrative တွေကဒါ democracy အင်အားစုလို့ပြောတဲ့အင်အားစုတွေကအစဒီလိုမျိုးပုံစံကိုပုံဖော်ခဲ့ကြရတယ်ပေါ့သူတို့ပုံဖော်ခဲ့တာတော့ဒါအစိုးရကိုခြေပြုပြီးတော့လုပ်ခဲ့တာဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့လူလူစီကိုရောက်တဲ့အခါမှာတရုတ်နိုင်ငံလို့မမြင်တော့ဘဲနဲ့တရုတ်လို့ပဲသူတို့မြင်ကြတယ်အိန္ဒိယလို့နိုင်ငံလို့မမြင်တော့ဘဲနဲ့ Indian လူမျိုးတွေလို့သူတို့မြင်ခဲ့ကြတယ်အဲ့ဒီပြဿနာကဒါလူမျိုးရေးအထီးကရုံးတွေလူမျိုးရေးခွဲခြားဆက်ဆံမှုတွေကိုဖြစ်ဖို့အထိဆွဲဆောင်ခဲ့တယ်ဒီနေရာမှာကျွန်တော်တို့ပြန်ပြီးတော့ဟို define လုပ်ရမယ့်ကိစ္စကဘာလဲဆိုတော့ဗမာဆိုတာဘာလဲဒီနေရာမှာကျွန်တော်ဗမာဆိုတဲ့ကိစ္စကိုကျွန်တော်နှစ်မျိုးဖွဲ့ပြီးတော့လေ့လာဖို့လုပ်လို့မယ်ဗမာလူမျိုးကြီးဝါဒဆိုတာကိုကျွန်တော်တို့ပြောတဲ့အခါမှာလူတွေကအလွယ်ခေါ်ကြတယ်ပေါ့ကျွန်တော်အမြင်တော့ဗမာလူမျိုးကြီးဝါဒဆိုတာထက်ထေရဝါဒဗုဒ္ဓဘာသာဗမာလူမျိုးကြီးဝါဒလို့ကျွန်တော်တို့မြင်တယ်ဘာလို့လဲဆိုတော့ဗမာချင်းချင်းမှာပဲဗမာမွတ်စလင်ရှိတယ်ရှမ်းမှာလည်းရှမ်းမွတ်စလင်ရှိတယ်ဥပမာဘင်္ဂါလီမှာဆိုဘင်္ဂါလီဗုဒ္ဓဘာသာမရှိဘူးဒါပေမဲ့ဆန္ဒပြပွဲတွေသူတို့ဒီ969မှာဘာသာဘက်ကဆန္ဒပြပွဲတွေရဲ့တပ်ပုံတွေကိုကြည့်လို့ရှိရင်သူတို့ကဘလို့မြင်လဲဆိုတော့ရိုဟင်ဂျာတိုင်းကမွတ်စလင်လို့ပဲသူတို့ထင်တယ်ဘင်္ဂါလီတိုင်းကမွတ်စလင်လို့ပဲသူတို့ထင်တယ်အိန္ဒိယတိုင်းကမွတ်စလင်မဟုတ်ရင်ဟိန္ဒူမဟုတ်ရင်ဆစ်မဟုတ်ရင်တခြားသောဂိုဏ်းဂဏတွေလို့ပဲသူတို့မြင်တယ်အဲ့ဒါကဘာလို့ဆိုလိုတာလဲဆိုတော့သူတို့ရဲ့အုံနောက်ထဲမှာဗမာဆိုတဲ့စကားလုံးဟာထေရဝါဒဗုဒ္ဓဘာသာကိုကူးကွယ်တဲ့လူမျိုးလို့ပဲသူတို့မြင်တာဗမာဆိုတာမျိုးထက်အဲဒီနေရာမှာကျွန်တော်ဗမာဆိုတဲ့စကားလုံးဘယ်ကဆလာလဲဆိုတော့ကျွန်တော်ပြင်ပြီးရှာတယ်အဲ့တော့အဓိကဒီမြန်မာနိုင်ငံမှာရှိခဲ့တဲ့စကားလုံးကမြန်မာဆိုတဲ့စကားလုံးကမြန်မာလူမျိုးစုတစ်ခုကိုကိုစားပြုပဲအဲ့ဗမာဆိုတဲ့စကားလုံးကကျွန်တော်ဒီနိုင်ငံမှာနေတဲ့တိုင်းရင်းသားတိုင်းကိုကိုစားပြုတယ်အဲ့ဒါကျွန်တော်ဗမာဗန်နဲ့ဥမာပြန်ပေးလို့ရတယ်ဆိုတော့ကျွန်တော်အခုကပြောခဲ့တဲ့တဲမှာဗမာပြည်ကွန်မြူနတီပါတီကိုစတင်ခဲ့တဲ့အင်အားစုနှစ်ခုရှိတယ်လို့ကျွန်တော်ပြောခဲ့တယ်။ဒီတို့မှာအစည်းအရုံးမှာရှိတဲ့ဗမာအများစုရှိတဲ့ဗမာစုပြောတဲ့အခါမှာဒါရှမ်းတို့ချင်းတို့ရခိုင်တို့အများကြီးပေါ့နော်။ဒီလိုအင်အားစုတွေကြီးစိုးတဲ့ဒါတခင်အောင်ဆန်းတို့တခင်ဆိုးတို့အင်အားစုတွေရှိတယ်။တစ်ဖက်မှာဒီစစ်ကောင်းဒေသကနေပြီးတော့လာတဲ့နီဂါဂျီတို့ရဲဘော်ကိုရှယ်တို့ဒေါက်တာနတ်တို့ဘင်္ဂါလီသားတွေစစ်ကောင်းဒေသလူတွေသူတို့ကလည်းဗမာဆိုတဲ့စကလုံးအောက်ကနေဗမာပြည်ကွန်မြူနတီပါတီကိုစတင်တည်ထောင်ခဲ့ကြတယ်။သူတို့ကပါတီဝင်တာတော့မဟုတ်ဘူးသူတို့ကပါတီကိုစတင်တည်ထောင်ခဲ့ကြတာ။သူတို့ချင်းချင်းတော့အဆက်အသွယ်မရကြဘူးလို့ကျွန်တော်တချို့စာအုပ်တွေမှာဖတ်ဘူးလေ။ကွန်ပါတီထောင်ပြီးတော့မှသာသူတို့ချင်းချင်းဒီလိုတချို့ရေဆိုရင်ဆက်သွယ်မိကြတယ်ပေါ့။ဒါဘယ်လောက်မှန်လဲတော့ကျွန်တော်မသိဘူး။ဘာလို့လဲတချို့စာအုပ်တွေမှာကျတော့ဒါကိုရှယ်တို့ကနိုင်ငံရေးကိုစိတ်ကုံနေတဲ့အတွက်အိန္ဒိယထိသွားပြီးတော့ဟိုဘယ်လိုပြောမလဲဆွဲဆောင်ရတယ်ဆိုတဲ့မျိုးကြီးလေကျွန်တော်ဖတ်ဘူးလေ။
တချို့စာအုပ်တွေမှာကျတော့ဒီသူတို့တခုဟာသူတို့တယောက်နဲ့တယောက်ကအဆက်အသွယ်တောင်မရှိကြဘူးပေါ့ပါတီထောင်ပြီးမှဆက်သွယ်ရှိကြတယ်လို့လည်းကျွန်တော်ခေါ်ပြောတယ်အဲ့တော့ဘယ်ဟာမှန်လဲလို့ကျွန်တော်သိချာမသိဘူးဒါပေမဲ့တေးချာတာတော့ဗမာလူစကလုံးဟာမြန်မာလူမျိုးစုတခုလည်းကိုစားပြုခဲ့တာမဟုတ်ဘဲနဲ့စစ်တကောင်းဒေသမှာရှိတဲ့စစ်တကောင်းသားတွေသူဘင်္ဂါလီဖြစ်ဖြစ်ချက်ကမာဖြစ်ဖြစ်မာမာဖြစ်ဖြစ်ရိုဟင်ဂျာဖြစ်ဖြစ်စစ်တကောင်းဒေသမှာရှိတဲ့စစ်တကောင်းသားတွေကိုအထူးဗမာလူစကလုံးကကိုစားပြုခဲ့တယ်ဆိုတော့တမိုင်းအစဉ်လာရှိခဲ့တယ်တို့မှာအစီယုံရဲ့စာပေတွေကိုလိုက်လေ့လာကြည့်ရအခါမှာလည်းပဲဒါသခင်ပါတောင်းလို့ပါလို့ရေးတဲ့စာအုပ်တွေမှာဆိုကြည့်တာလေဗမာဆိုတဲ့စကလုံးတို့သုံးတဲ့အခါတိုင်းတို့ကဘာကြောင့်ဗမာဆိုတဲ့စကလုံးသုံးရတာလဲဆိုပြီးမိကုန်တို့တစ်ခါဖြည့်ဘူးလေ။ဒါလည်းဆိုမြန်မာလို့ပြောလိုက်ရင်တိုင်းရင်းသားတွေအပေါ်ကဖိနိတ်ဆက်ဆံနေဆိုတဲ့ယာစုဝင်ကြီးရှိနေတယ်တဲ့။အဲ့ဒီယာစုဝင်ကိုတို့ကိုယ်တိုင်မုန်းတဲ့အတွက်ကြောင့်မြန်မာမဟုတ်တဲ့ဗမာဆိုတဲ့စကလုံးကိုသုံးပြီးတော့တိုင်းရင်းသားတိုင်းကိုကိုစားပြုဖို့တို့စူးစမ်းတာဖြစ်တယ်တို့တို့ပြောဘူး။ဒါသခင်ပါတောင်းလို့ပြောခဲ့တဲ့မင်းကုန်းပေါ့ဗျာအခုဒီဒီ slide ထဲမှာကျွန်တော်ထည့်ထားတာတော့ဗမာဝေါ်ဟာရာဒီမြန်မာပြည်အတွင်းပြည်ချင်းနေထိုင်ကြတော့မွန်ရခိုင်ရှမ်းကချင်ကရင်ချင်းစတော့လူနည်းစုအားလုံးအပါအဝင်မြန်မာအားလုံးကိုကိုးစားပြုကြောင်းတတ်မှတ်လာသည်ဒါကတို့မှာအစီယုံဒုတိယကွန်ရက်ရဲ့ဒီသခင်လေးမောင်ရဲ့မင်းကုန်းဆိုဒီနေ့မှာဒီတို့မှာအစီယုံကပဲအင်အားစုနှစ်ခုရှိတယ်ဗမာလူမျိုးကြီးဝါဒီရဲ့ဗမာလူမျိုးကြီးဝါဒါကိုစတင်နေရအောင်ဆိုရင်ဘာလို့ဆိုလို့ရလဲဆိုတော့ဒီနေရာမှာကျွန်တော်ဗမာလူမျိုးကြီးဝါဒီလို့ပြောပေမဲ့ကျွန်တော်အဓိကဆိုလိုချင်တာကထေရဝါဒဗုဒ္ဓဘာသာအစွန်းရောက်လို့ကျွန်တော်ဆိုလိုချင်တာဘာလို့လဲဆိုတော့ဗမာနိုင်ငံကိုထေရဝါဒဗုဒ္ဓဘာသာမြန်မာနိုင်ငံလို့စတင်တည်ထောင်ဖို့စတင်ပြောဖို့အတွက်လုပ်ခဲ့တဲ့လူဟာကျွန်တော်လုံးဝထင်မထားခဲ့တဲ့တိုးတက်တဲ့အမြင်ရှိတယ်လို့ကျွန်တော်တို့ထင်ခဲ့တဲ့ဒီတော့ဥပချုပ်လို့လူမျိုးကစပြီးတော့ပြောခဲ့တာဒါဒီတော့channel အတွဲ27နံပါတ် 9/4 အဲ့စာမှာကျွန်တော်သွားပြီးတော့လေ့လာလို့ရတယ်။ဘုကျောင်းအောင်ဆန်အားနဲ့ပတ်သက်ပြီးဗာပြန်ပြောလဲဆိုတော့ပိုးရင်နေရတဲ့မွတ်စလင်တွေရှိတယ်၊ဘုရင်ကြီးတွေရှိတယ်၊နှစ်ကိုးကွယ်တဲ့လူတွေရှိတယ်။ဒီလူတွေကခရစ်ယာန်တွေဖြစ်ခဲ့ကြတယ်။ဘာလို့လဲဆိုတော့ဒီအင်္ဂလိပ်အောက်မှာဆိုဒီလူတွေနဲ့အတူတူတော်လိုင်းရေးကိုလုပ်ခဲ့ကြတာကျွန်တော်တို့ယူပဲလုပ်ခဲ့တာမဟုတ်ဘူးလေ။အခုမှဂျွန်လက်ကနေဂျွန်လွင်ကနေနောက်လုံးမှမကြံသေးဘူး။သူဘာပေါ့အနိုင်ကျင့်မှုကတော့ကြိုးစားနေတယ်ဆိုတော့ဘုကျောင်းအောင်ဆန်ပြန်ပြီးတော့ခွန်တုံးပြန်ခဲ့ဆိုလိုချင်တာကဗမာလူမျိုးကြီးဝါဒဆိုတာကိုခုနောက်ပိုင်းအရန်သုံးကြတယ်အထူးသဖြင့်ဒီလက်ဝဲဟိုတိုးတက်တဲ့အမြင်ရှိတယ်ဆိုရင်အားကြီးမှာသုံးကြတယ်ဒါပေမဲ့တကယ် definition ကိုကျွန်တော်ပြန်ရှာကြည့်တဲ့အခါဗမာလူမျိုးကြီးဝါဒဆိုတာထက်ထေရဝါဒဘုရားဘာသာအစွန်းရောက်ဗမာလူမျိုးကြီးဝါဒလို့ကျွန်တော်ပြောရင်ပုံမှန်လိမ့်မယ်ဒီအခါမြင်တယ်ဆိုဒီလိုမျိုးကိစ္စတွေကိုကျွန်တော်လေ့လာတဲ့အခါမှာကျွန်တော်တို့လေ့လာလို့ရနိုင်လား take away စီအများကြီးရှိနိုင်တယ်ပေါ့မကျွန်တော်အနေနဲ့အဓိကဒီ slide မှာကျွန်တော်အနေနဲ့ဆွေးနွေးချင်တာတော့ secularism ဘာကြောင့်အရေးကြီးလဲဆိုတာပဲဗမာနိုင်ငံဆိုတာထက်သူတို့ထေရဝါဒဗုဒ္ဓဘာသာမြန်မာနိုင်ငံလို့ပြောတဲ့အခါမှာဒီဘာသာဝင်မဟုတ်တဲ့လူမျိုးတွေဒီဘာသာဝင်မဟုတ်တဲ့ဘာသာဝင်တွေဟာအဖိနှိတ်ခံခဲ့ရတယ်အဲ့လိုအဖိနှိတ်ခံရတဲ့အတွက်ကြောင့်ဒီလူမျိုးစုတွေအပေါ်ကျင်နာတနာတဲ့တစ်ဖက်နိုင်ငံမှာရှိတဲ့လူမျိုးစုတွေရလဲပဲကျွန်တော်ဒီဘက်ကလူတွေကိုစားပြုတဲ့ဗုဒ္ဓဘာသာဝင်စုတွေကိုပြန်ပြီးတော့ဖိနှိပ်တယ်ပြန်ပြီးတော့တိုက်ခိုက်တယ်ချက်ကမာရီဂျွန်မာရီကိုဘင်္ဂလားဒေ့ရှ်စစ်တပ်ကလုပ်တယ်လို့မျိုးပဲရိုဟင်ဂျာတွေကိုလည်းဗမာစစ်တပ်ကလုပ်တာပဲအမှန်တစ်ခုဖြစ်လို့အမှန်တစ်ခုဖြစ်မသွားဘူးပေါ့ဆိုဒီအတွက်ကြောင့်ကျွန်တော်တို့က secularism ဆိုတဲ့ဟာကိုကျွန်တော်တို့အခြေတကြီးမြန်မာနိုင်ငံကလူထုတဲကိုစိတ်ဝင်အောင်ကျွန်တော်တို့တိုက်တွန်းပေးဖို့လိုလိုအပ်တယ်secularism နဲ့အတူတူကျွန်တော်မြန်မာနိုင်ငံမှာရှိလာတင်တာကဖွဲ့စည်းပုံအရှင်ကဥပဒေမှာမြန်မာနိုင်ငံဒီမြေတီဘာသာတရားမှလွှမ်းမိုးမှုရှိသောနိုင်ငံဖြစ်တည်ဆိုတဲ့စာတစ်ချောင်းအပြင်ကိုလူတိုင်းရဲ့အစိတ်ထဲမှာဘယ်ဘာသာဝင်ကလာလာဘယ်လူမျိုးစုကဖြစ်ဖြစ်ဒီနိုင်ငံမှာနေလို့ရှိရင်ဒီလူမျိုးဒီဘယ်လူမျိုးစုဖြစ်ဖြစ်ဒီနိုင်ငံသားဖြစ်တယ်ဒီနိုင်ငံသားမဟုတ်ရင်တောင်မှဒါဟာလူသားတယောက်ဖြစ်တယ်ဆိုတဲ့အတွေးခုံမျိုးကိုကျွန်တော်တို့ချပေးနိုင်ဖို့ secularismပေါ်နားမလည်ဒီလိုရှိလာမှာမဟုတ်ကျွန်တော်ပထမဆုံး slide မှာကိုကားဝါတဲ့ဒီတမေခွဲထွက်ရေးအင်အားစုကိုအင်အားစုကလွှမ်းအင်အားစုကိုလွှမ်းမိုးနိုင်ခဲ့တဲ့ဒါရာမာပရိယာစာမီဆိုတဲ့ပုဂ္ဂိုလ်ပေါ့နော်ပရိယာရာမာစာမီပေါ့ sorry ပရိယာရာမာစာမီကဗာပြောခဲ့လဲဆိုတော့ဖိနှိပ်တဲ့သူတွေနဲ့ဖိနှိပ်မှုကိုငါတို့ကလက်ခံပြီးတော့ခွင့်ပြုထားတယ်ရေးတဲ့စိတ်မချမ်းသာဖြစ်ရတဲ့လူတွေနဲ့စိတ်မချမ်းသာမှုတွေကရှိနေအောင်ပါပဲတဲ့။စင်ရဲမွေးတေမှုတွေနဲ့ကြာရှုံးမှုတွေဆိုတာဒီနိုင်ငံမှာရှင်သန်နေအောင်ပါပဲတဲ့။သူပြောခဲ့တယ်ပေါ့
ဒီနေရာမှာကျွန်တော်နောက်ထပ်တစ်ခုထပ်ပြီးတော့ပိုကားရှင်တာကဒါဆပါတာဆပါတာဆိုတာမက္ကဆီကန်ဒေတာမှာရှိတဲ့ဆပါတာတော်လန်ကြီးရဲ့ခေါင်းဆောင်ပေါ့နော်သူကဗာပြောခဲ့လဲဆိုတော့ငါတော့တဲ့တိမ်မက်တည်လို့ရှိရင်ငါယုံကြည်တဲ့စံနေအတွက်ပဲအသေးချမ်းပဲလေလူတွေဘက်အသေးမခံဘူးလေကျွန်တော်တို့ဒီလက်ရှိအခုမြန်မာနိုင်ငံမှာလိုအပ်နေတာအဲ့ဒီပဲကျွန်တော်တို့အကောင်လုံးက popular နိုင်ငံကြီးလို့ခေါ်တဲ့ကျွန်တော်တို့ချီညိုလေးစားတဲ့လူရင်းနောက်ကိုနှလုံးစုံမိတ်လိုက်ကြတယ်ဒါကဟိုဒီမိုကရေစီအင်အားစုမှရင်မဟုတ်ဘူးလက်ဝဲထဲမှာလည်းအလားတူပဲရှိတယ်မော်စီတုံးမှမော်စီတုံးဟိုမော်စီတုံးလူမျိုးတုံးတစ်ဖြန့်ရင်တော့ကောင်းတယ်ဗမာအစိုးရလူမျိုးတုံးတစ်ဖြန့်ရင်တော့မကောင်းဘူးစသဖြင့်တော့ယူဆတွေကလည်းဒါကြောင့်သူတို့စံတယ်ပေါ့စတာလင်ကလူမျိုးစုံတစ်ဖြန့်ရင်တော့ကောင်းတယ်တောင်ဆန်းစုကြည်ရဲ့ကုလုံးတစ်ဖြတ်တာကိုခုခံကာကွယ်ရင်တော့မကောင်းဘူးဆိုမျိုးပေါ့ဒါမျိုးတွေကဒါဟို double standard တွေပေါ့နော်ဆိုဒီဟာကနှစ်ဖက်လုံးမှာပြုပြင်ရမယ့်အချက်တွေပဲလက်ဝဲထဲမှာလည်းစတာလင်ဟာလူမျိုးစုံတစ်ဖြတ်ခဲ့တယ် Tomb of Rebellion လို့ဟာမျိုးတွေ Ukraine တွေကိုလူမျိုးစုံတစ်ဖြတ်ခဲ့တာတွေရှိတယ် Polish တွေကိုလူမျိုးစုံတစ်ဖြတ်ခဲ့တာတွေရှိတယ်မော်စီတုံးဟာလူမျိုးစုံတစ်ဖြတ်ခဲ့တယ် Tibet တွေမဂိုတွေကိုလူမျိုးစုံတစ်ဖြတ်ခဲ့တယ်ဒီအမှန်တရားတွေကိုကျွန်တော်လက်ခံထားဖို့လိုတယ်လူမျိုးစုံလူမျိုးစုံဖြတ်တာဖက်စစ်ဖြစ်စေရဆိုရင်မွန်ဂိုတွေကိုလူမျိုးစုံဖြတ်တာဒါတွေကလည်းဖက်စစ်ဖြစ်တဲ့ဖြစ်ရမယ်ဒီလိုမျိုးဆန်တစ်ခုကိုကျွန်တော်တို့ခိုင်ခိုင်မာမာချထားဖို့လိုအပ်တယ်မဟုတ်လို့ရှိရင်ကျွန်တော်တို့ဟာဒီမိုကရေစီဆန်အတွက်အသေးခံတာထက်ပါတီအာဏာရရေးအသေးခံတာမျိုးဖြစ်နေလိမ့်မယ်အဲ့လိုဖြစ်ခြင်းအပြင်ရေရှည် secularism ဖြစ်ဖြစ်ဒီမိုကရေစီဖြစ်ဖြစ်ဘလို့တော့ဝေါ်ဟာရမဆိုရေရှည်ရှင်တန်နိုင်မှာမဟုတ်ဒီနေ့မြန်မာနိုင်ငံဒီစစ်အစိုးရဟာသူ့နောက်ွယ်မှာဘလို့ ideology တွေကိုလက်ခံထားတယ်ခုနကျွန်တော်တို့ပြောခဲ့တဲ့ဆွေးနွေးခဲ့တဲ့ထီယဝါဒဗုဒ္ဓဘာသာမြန်မာနိုင်ငံတော်ဆိုတဲ့ဟာမျိုးသူတို့စွဲကြိုက်ထားတယ်ဒါပေမဲ့ဒီသဘောတရားအပေါ်သူတို့ယုံကြည်လားဆိုတော့သူတို့မယုံကြည်ဘူးဘာလဲဟိုကြည့်ပြီးကျွန်တော်တို့သိနိုင်တယ်ခုန်ခုန်6နှစ်ကစလို့2000ရှစ်လေးလုံးဒီအခု21ရာစုနေဦးတော်လန်ရေးမှာဘုံကြီးပေါင်းများစွာကိုသူတို့တတ်ခဲ့တယ်ရိုက်နှက်ခဲ့တယ်2000ကျော်ဆိုကျွန်တော်ရှေ့မှာကျွန်တော်မြင်ဘူးလေဘုံကြီးကိုတိုင်မှာချိန်ပြီးတော့တနက်နဲ့ထင်းနဲ့ရိုက်တာအဲ့ဒါကျွန်တော်ရှေ့မှာဖြစ်ခဲ့တာပဲအလားတူပဲဟိုဆန္ဒပြရလူကိုပြစ်တာလည်းကျွန်တော်ရှေ့မှာဖြစ်ခဲ့တာပဲကျွန်တော်ငယ်လေးပဲရှိသေးတယ်ဘာလို့လဲမြင်ခဲ့ရတယ်ကျွန်တော်မြင်မှုခဲ့တယ်ပေါ့ကျွန်တော်တဲ့အသက်ကြီးတဲ့လူတွေဆို88လည်းမိကောင်းမိနေတာပဲကျွန်တော်တို့ငယ်လေးလူတွေဆိုရင်ကျွန်တော်2014မှာចောင်းသားတွေကိုရိုက်တာကြီးမြင်မှုပါပဲလက်ပတ်လက်ပတ်အောင်လို့ပါတော့အင်းပုံကြီးတွေကိုမိဆုံးကတ်တာကြီးပါကျွန်တော်မြင်မှုပါပဲဒါတွေအကုန်လုံးကဒါစစ်တပ်ကလုပ်ခဲ့တာပဲသူတို့ကသန္တနာကိုတကယ်ရှင်းရင်သူတို့ပုံကြီးတွေဒီလိုလုပ်ဆရာတာမလုပ်ဘူးပေါ့ဘာလို့လဲဆိုတာတန်ခါဆိုတာဗုဒ္ဓဘာသာမှာခရီးရဲ့သားတော်တွေကိုခရီးရဲ့ဓမ္မတွေကိုလူတွေတည်အောင်လို့ပြောတဲ့လူတိုင်းကိုဒါတန်ခါလို့ခေါ်တာပဲတန်ခါစုအဝေးပေါ့ဆိုဒီအတွဲကြောင့်ဟိုဒီအယူဝါဒကိုစစ်တပ်ကတကယ်ယုံကြည်ရလားဆိုတော့မဟုတ်ဘူးပြ။ဘာလို့ယုံကြည်ရလဲဆိုတော့ဒီလိုမျိုးအမုန်းတရားကိုရိုက်သွင်းပြခြင်းအပြင်သူတို့ဟာအပြင်းရန်သူတို့ကိုဖန်တီးပေးလိုက်တယ်။အပြင်းရန်သူတို့ရှိခြင်းအပြင်အတွင်းပိုင်းကလူတွေဟာစီးလုံးလာတယ်။ဒါပေမဲ့ကျွန်တော်တို့ဗမာကြည့်ရင်တိတာလဲဆိုတော့တချို့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့သဘောကျခြင်းမှကြမယ်။ဒီလွန်ခဲ့တဲ့နှစ် ICJ ကိစ္စမှာဒေါက်တာဆန်းသူကြည်ဒီနိုင်ငံတော်တိုင်ပင်ခံICJ တိသွားပြီးတော့စစ်တပ်ကိုကာဝယ်ပေးခဲ့တယ်။အဲ့ကာလမှာလူတော်များများဟာဒေါက်ဆန်းစုကြည်ဆိုတဲ့ညနာနဲ့စစ်တပ်ကိုကာဝယ်ပေးဖို့အထိဝင်မလေးခဲ့ဘူး။ရှုပ်တော့ဗေဘုတ်တွေမှာစစ်တပ်ကဗိုလ်ချုပ်တွေနဲ့ဒေါက်ဆန်းစုကြည်ပုံနဲ့အတူတူတန်းနေပြည်သူလက်တွဲညီတယ်လို့ပါလို့လုပ်ခဲ့ကြတာတွေအများကြီးရှိခဲ့ဘူး။ဒါဘာလို့ဆိုလိုတာလဲဆိုတော့ဘင်္ဂါလီတွေမြန်မာနိုင်ငံကိုဝင်လာရင်ဗုဒ္ဓဘာသာကြာရှုံးမယ်ဆိုတဲ့လော့ဂျစ်ကိုထည့်သွင်းခဲ့တဲ့အတွက်သူတို့ဟာအပြင်းရန်သူတယောက်ရလာတဲ့အတွက်အဲမှာရှိတဲ့စစ်တပ်နဲ့စစ်တပ်ရဲ့အင်အားစုနဲ့ဒီမိုကရေစီအင်အားစုနဲ့ကဘာမှမဆိုင်ဘဲနဲ့ကူးကောင်းမိပါတယ်။ဒါပေမဲ့အာဏာသိမ်းပြီးတဲ့နောက်မှာတော့ဒီပြည်သူတွေကပဲပြန်ပြီးတော့ဒါလိုရင်းချာဂျီနိုဆိုက်ပါဆိုတဲ့အတုံးလုံးကိုတုံးလာတယ်။ကျွန်တော်တို့အိတ်ဆိုးတက်ဆိုတုံးတော့တို့လက်မခံတော့ဂျီနိုဆိုက်ဆိုရဲဆိုအတုံးလုံးမတုံးရင်ကျွန်တော်တို့အပြစ်လို့မြင်လာတာမျိုးရှိ။ So ဒီအမျိုးတွေကဒါဟို mock swing ဖြစ်တယ်ပေါ့နော်။ဟို popular politics အရန်ဆန်လုံးနေပေါ့။သူတို့ရဲ့နိုင်ငံကြီးခေါင်းဆောင်နောက်ကိုပဲလိုက်တာမျိုးအရန်ဆန်လုံးနေ။အဲ့ဒါကဘလို့ပြဿနာလဲဆိုအခုနောက်လူပြဿနာပဲအချိန်လေးပေါ်မူတည်ပြီးတော့ဖောက်ပြန်သွားနိုင်မယ်ဆန်နေနောက်ကိုကျွန်တော်တို့လိုက်တဲ့အခါကျွန်တော်တို့ကတုံတုံဖောက်ပြန်ဖို့ဆိုတာခဲရင်းနဲ့ရှားတယ်ဒီအတွက်ကြောင့်ကျွန်တော်တို့က secular တန်ဖိုးကိုလူလူတည်အောင် democracy တန်ဖိုးကိုလူလူတည်အောင်တကယ်မျှဝေပေးဖို့လိုတယ်ဒီနေရာမှာကျွန်တော်တို့နောက်ဆုံးဒီ secularism ရဲ့အနှစ်ချုပ်ဖြစ်တဲ့
ဘာသာရေးကိုနိုင်ငံရေးကနေခွဲထုတ်တယ်ဘာသာရေးကိုနိုင်ငံတော်ကနေခွဲထုတ်တယ်ဆိုတာဟာဘာကြောင့်အရေးကြီးရလဲဘာကစင်ကဘာပြောခဲ့ဘူးလဲဆိုတော့ဒါဘာသာရေးကိုဒါနိုင်ငံရေးကနေခွဲထုတ်လိုက်ရင်လည်းငါတို့အကုန်လုံးကဘာသာရေးနဲ့ပတ်သက်ပြီးတော့အတူတူရပ်တည်လာနိုင်တယ်တဲ့ငါတို့ကမတူညီတဲ့ဘာသာရေးမှာဘာသာဝင်တွေဖြစ်နေရင်တောင်မှအတူတူရပ်တည်လာနိုင်တယ်ဆိုလိုတာကဘာသာရေးဟာနိုင်ငံရေးထဲမှာပါနေတဲ့ကြွေမတူညီတဲ့ဘာသာဝင်တွေကဘယ်တော့မှတပေါင်းစည်းမဖြစ်နိုင်ဘူးလို့ဆိုလိုတာပဲဒါ तू လက်ရှိ तू တီးခဲ့တဲ့တမိုင်းအရာရော तू ရဲ့အိန္ဒိယနိုင်ငံကတင်ယူခဲ့ရတဲ့တမိုင်းအရာရောကျွန်တော်တို့မြန်မာနိုင်ငံကတင်ယူခဲ့ရတဲ့တမိုင်းအရာရောအခုကျွန်တော်တို့ဆွေးနွေးခဲ့တဲ့တီးရင်ကစသဖြင့်တခြားသောနိုင်ငံတွေမှာရှိခဲ့တဲ့နိုင်ငံရေးတမိုင်းတွေအရာရောဒါဟာအမှန်တရားဆိုတော့ကျွန်တော်တို့မြင်နေရတယ်ဒီအတွက်ကျွန်တော်တို့လောက်ရမယ့်ကိစ္စဟာ secularism လို့တန်ဖိုးကိုလူတွေတိလာအောင်လူတွေလက်ခံလာအောင်လူတွေကျင့်တဲ့ကာကွယ်လာအောင်ကျွန်တော်တို့တိုက်တွန်းရမယ်ဆိုဒီအားနဲ့ပဲကျွန်တော်ဒီ slide ကိုတော့အဆုံးသတ်ပါတယ်အာကျွန်တော်ဆွေးနွေးချင်တာမျိုးရှိလို့ရှိရင်ဆွေးနွေးဖို့အတွက်ကျွန်တော်ဖိတ်ခေါ်ပါတယ်ဟိုအဓိကဒီနေ့ကကျွန်တော်ဆွေးနွေးဖို့အချိန်ကိုအများကြီးပို့ထားထားတယ်ပေါ့နော်အဲ့ဆိုဒါပြည်တွင်း local ကိစ္စတွေလည်းဖြစ်နေတယ်ဟိုကျွန်တော်တို့ဒီခုလက်ရှိမှာအရင်ဟော့တဲ့ကိစ္စလည်းဖြစ်တယ်ပြီးလို့ရှိရင်ဒီအထူးဖြစ်ဒီရိုဟင်ဂျာနဲ့ပတ်သက်တဲ့တမိုင်းဆိုလို့ရှိရင်ဒါအထူးဖြစ်ဒီ Facebook တို့ဘာလို့မှနောက်ဆုံးဒီအရင်တိုးတက်ပါတယ်လို့ပြောတဲ့ဒီအင်အားစုတွေမှာအစားဒီလိုမျိုးတမိုင်းကိုအသေးစိတ်ရှင်းလင်းဖော်ပြရမျိုးကျွန်တော်မမြင်ဘူးပေါ့ဆိုအဲ့ဒီအတွက်ကြောင့်လည်းဒီဟာကိုထည့်သွင်းထားတာဖြစ်တယ်ပေါ့အဲ့တော့ဒီဟာနဲ့ပတ်သက်လို့ဟိုဆွေးနွေးလိုတာမျိုးဒါမှမဟုတ်လို့ရှိရင်ဝေဖန်လိုတာမျိုးရှိလို့ရှိရင်ဝေဖန်လို့ရပါတယ်ဆွေးနွေးလို့ရပါတယ်